ကျေးဇူးတော်ရှင်အေကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြည်ဘော့တွင်၂ရက်၁၂လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရှင်ဏန္ဒကဘိက္ခုနီမ900အားမိအလင်းဖြင့်ဥပမာပြ၍ဟောကြားပုံတရားတော်အဲဒါဆိုရင်ကြောင့်ရဗျာပါရကအမေဖေးရသာသမီဆိုရင်ကြောင့်ရဗျာပါရရှိတယ်သာသမီကအမေဖေးကိုပြန်ပြီးကာရဆိုရင်ကြောင့်ရဗျာပါရရှိတယ်သူတို့ရှိနေလို့ရှိရင်လည်းရှိတဲ့အလုပ်ကိုပြီးဆုံးတဲ့အလုပ်ကိုတော့မလိုက်ကြဘူးမပြီးဆုံးတာကဒါရင်ဆိုရင်တော့ကဗျာပါရဖြစ်နေကြတယ်လို့သတိတိုင်းညာနေနဲ့ကြည့်လိုက်တော့မြင်တော်မူတယ်လို့ဗျာဓမ္မတွေမှတ်ထားရပါမေရလည်းသားရည်သမီးတွေအမေဖေးကလည်းသားရည်သမီးတွေဆိုတာဆိုရင်သားသမီးတွေကလည်းအမေဖေးရင်းရောအိုမင်းမီချမပြန်ဆိုရင်ရပါပဲမှန်ပါပါသိရင်ရတဲ့ဘာသာဖြစ်ပြီးဒီကရသူတို့စားလို့သူတို့တောက်ဖို့သူတို့နေဖို့ထိုင်ဖို့အိမ်ရာတိုက်တာမြေရာအစရှိစီတို့ဖြင့်သူတို့အတွက်အားဝါရဖြစ်အောင်တော့တို့ဒီကရဆင်အမွေနဲ့ကြံရအောင်လုံးဝပဲလို့ဆိုပြီးခါလာဒကာဓမ္မတွေလည်းငှိတ်ကြတာသာရသမီးတွေမငှိတ်ကြဘူးငှိတ်ကြပါသာရသမီးတွေလည်းမေရုခေရုတွေကိုပဲစိတ်ချမ်းသာလဲချမ်းသာထားရပါမလဲဆိုပြီးခါလာငယ်လုံးသောင်းလုံးနဲ့နေကြတာပဲနေပဲနေကြညားကြတယ်သူတို့ဟာကွာတဲ့တကယ်ဖြစ်ပြီးခါလာတကယ်ငှိတ်တယ်လို့ပြောလို့မဟုတ်ဖဲနဲ့သူတို့ဟာသူတို့ထောက်ပြန်ပြီးတဲ့ကာလသိရင်ကြောင့်ရဇာဝရဖြစ်နေတာကရှိတယ်ဆိုပြီးဘုရားသခင်ကိုရမေကြီးကအမေကမေဖေးကသာသမီတော်ပါတယ်အကုလုံးကြတာလေသာသမီကမေဖေးပေါ်မှာငယ်လုံးအကုလုံးငယ်လုံးသားပြီးတဲ့ကာလကြောင့်ရဇာဝရနဲ့နေတာမမှန်သေးတဲ့ကြောင့်သူထုတ်ပြန်တယ်ဓမ္မရေသေးချာညာနာနဲ့ထောင်ပါလို့သတိပေးလိုက်နော်ဆိုရင်လိုက်တာမင်းမိပါတွေကဘယ်လိုများဆိုရင်လဲဆိုလို့ရှိရင်ဖြင့်ဩလောကကြီးထဲမှာမိရင်းနဲ့တမျိုးလုံးအောင်လို့ရှိရင်ဖြင့်အမေဒီသာသမီအမေဖေဒီသာသမီမကဲနိုင်ဘူးသာသမီကလည်းမင်းမိပါလားမကဲနိုင်ဘူးတော့ချုပ်เสียကောင်းတဲ့ကိစ္စတစ်ခုပါလားလို့ပြောလို့နဲ့တခါတစ်ခေပေါ်လာဒါကြေကြလာတဲ့ခါကျရေပေးခြင်းများသင်ပြီးကြလာတဲ့ခါမေတ္တွယ်မေဖေတ္တွယ်သာသမီတ္တွယ်ဒီလိုလည်းဖြစ်ပြီးကြလာနေလို့ရှိရင်လည်းအမှန်တန်ကြောက်ရွံ့ကောင်းပါလားလို့မေဖေများကလည်းတွေးသာသမီများကလည်းတွေးကြလာပေါ့နော်ဒါကြေကြလာလို့ရှိရင်လည်းတဲ့ကိုစစ်တယ်ပါလေစစ်ဘုံတွေပါလေထားပြီးကြလာနေကြမယ်ဆိုအဲမိမိပါကသာသမီကိုကုတ္တရာသွားကြလာကြတဲ့အခါများယုံနေဖြစ်ပေါ်ပေါက်တဲ့ကိစ္စတွေကြုံရမယ်ဆိုလို့ရှိရင်ဖြင့်အမေမိပါကသာသမီမကယ်နိုင်သာသမီကလည်းမိမိကမကယ်နိုင်ဒါရီယာအမေမိပါကတော်တော်သာသမီကတော်တော်တဲ့ကြံခံပြီးကြလာဆိုရင်ရတယ်အမှန်ပါဆိုရင်ဉာဏ်သုံးမျိုးကိုထုတ်ပြနော်ဆိုရင်ဉာဏ်သုံးမျိုးကဓမ္မတွေရှင်းပေးပါတယ်မိလာမရှိရင်လည်းမေဖေတကွယ်သာသမီကွယ်ဖြစ်ပါဘူးအလွန်ဆိုရင်မေရသားမကဲနိုင်ဘူးသားသမီးကမေဖေကိုမကဲနိုင်ပါဘူးအင်းဒါကြံပန်တွေးပြီးဆိုရင်တတ်တယ်ရည်ကြီးလာတဲ့ကလည်းမောင်မိန်ဒီတိုင်းဆိုရင်တတ်ကြတယ်မေရသားသမီးမကဲနိုင်သားသမီးကမေဖေမကဲနိုင်ဒီလိုကိစ္စများကြုံမှာသိဆိုရင်လည်းပဲစစ်တွေဘာတွေဖြစ်ပြီးကြတာဥတ္တရာပြည့်ကျသွားကြတယ်ဘုံတွေဘာတွေဝင်လို့ဥတ္တရာပြည့်ကျသွားကြတဲ့ခမလာမေကသာသမေဖေးကသာသမီမကဲနိုင်သာသမီကမိမ့်ပါမကဲနိုင်ပဲနေပါကိုလေတွေးပြီးကြတာသိရင်ကြောင့်ရဗျာပါရဖြစ်ကြတယ်မှန်ပါအဲ့ဒါကညာဘုရားသခင်ကိုရမေဤသဗ္ဗိဉ္စဉာဏ်နဲ့ရှင်းလိုက်တဲ့အခါကျသာသိရင်ကြာမဟုတ်ဘူးလို့ငါဘုရားတွေးမိပါတယ်မှန်ပါသိရင်ကြာမဟုတ်ဘူးတဲ့ဒကာရမတကယ်မကယ်နိုင်တဲ့အလုပ်ပဲလို့မဟုတ်ဘူးกว่าတယ်ဥစ္စာကနော်မှန်ပါဒါကခွင့်ချက်နဲ့ရှိသေးတယ်ခွင့်ချက်ရှိသေးတယ်မှန်ပါဥမာပဲဘုရားနဲ့ဘောင်းနိုင်တဲ့ရှင်သာကြာကမိလောင်လာတဲ့ဆိုမဲ့လေသူလည်းဥတ္တရာပြင်ငါလည်းဥတ္တရာပြင်နောက်ပြန်ဆုံနိုင်ဘူးဆုံနိုင်ပါဘူးဩော်ဥစ္စာကခွင့်ချက်ဆုံပဲဆိုဆုံနိုင်သေးတယ်မှန်ပါမဆုံနိုင်ရဘူးလားဆုံနိုင်ပါတကယ်ရည်ကြီးလာတဲ့ဆိုမဲ့လေသူလည်းမျိုးငါလည်းမျိုးအကြမ်းတိုက်ဆိုင်တော့မသေးကြတွေ့နေကြသေးမှန်ပါစုံနေရေးရှိသေးတော့ခင်ဗျာ
စစ်တွေပါလေပြက်လာပြီဥဒေယဘုံတွေရဲ့ရှားမြောက်ပြက်ပြစ်စစ်တွေကမျိုးတွေဝင်လို့ဥဒေယသွားကြလာကြတဲ့ခံပါလေအဲမသေးလို့ရှင်တစ်ခါတလေပြန်တွေ့နိုင်တဲ့အချိန်နေရှိမရှိရှိပါသို့တော်လေတဲ့အမေမိဘကသောတော်သာသမိကသံဃာဒီဘေးသုံးဘေးကိုတွေ့ပြီးကြလာအဲဆိုရင်ကြောင့်ကြပါရဲ့အတော်ရှိတတ်တယ်ရှိပါတို့တော်ရုပ်ဆာချွင်းချက်ရှိတယ်ကွာပြန်တွေ့နိုင်တဲ့နေရာရှိသေးတယ်လို့ဘုရားကဟောလိုက်နော်မင်းတို့ဆိုရင်မှန်နေတယ်ရုပ်ဆာပြန်တွေ့နိုင်တဲ့ကိစ္စတကြိမ်တလေရှိပါသေးတယ်မှန်ပါဘူးတပည့်ကြပါသာသမိကမေကဲနေတယ်မေကသာသမိမေဖေးကသာသမိကဲနေတယ်သာသမိကမေဖေးကဲနေတယ်တွေ့နိုင်ကြုံနိုင်တယ်ဆိုတဲ့ကိစ္စတွေအများကြီးရှိတယ်နာဝပြောချင်တာကတကယ်ဒီဥစ္စာပြန်မတွေ့နိုင်တဲ့ဤကိုကယ်တဲ့ဤလိုတာနဲ့ငါပြောတယ်ဘုရမကြီးကမေဖေးရတဲ့သာသမိညာကယ်စီခြင်းတယ်သာသမိညာကမေဖေးကိုကယ်စီခြင်းတယ်ဆိုတာကအရေးကြီးတယ်ကွာဒါတော့ပြန်ဓမ္မတို့အခုဟာကဆင်းကျင်နေတွေ့နိုင်ကြုံနိုင်သေးတယ်ဆိုတော့သုံးခုသိကြပါလားသိပါပါဒီပဲမိပဲစစ်ပဲကြုံခဲ့တော့မောင်နိုင်တို့ကိုမြင့်တို့ကွဲပြန်ကွဲညားတယ်လေတခါတလေပြန်မတွေ့နိုင်ဘူးတွေ့နေပါဘူးအသက်ကျဉ်ကြနေကြလို့ရှိရင်ဒကာဓမ္မတွေတွေ့နိုင်သေးတယ်ဆိုတာကတော့ပြောအမှန်ပေါ့ဗျာမှန်ပါဘူးဒါကနေနေနိုင်သေးတယ်လို့ဘုရားကအဓိပ္ပာယ်ရတယ်မှန်ပါဘူးမိကသာသမီကနေနေနိုင်သေးတယ်သဘောကျကြပါသီးကမေဖေဘူးကနေနေသေးပါမကြေနိုင်မယူနိုင်တဲ့ငါပြောရကြီးကွာတဲ့သူတို့စိတ်ညာကတရားသူတို့စိတ်ညာဒီကိစ္စစိတ်ညာငါစိတ်ညာကဒါမဟုတ်ဘူးဘုရားကအမေအိုးလာတာကူသာသမိညာကဘယ်နဲ့မှမတတ်ဘူးဒီကသာသမိညာဒီမေအိုးလာတာကိုဘယ်နဲ့မှမတတ်ဘူးဘယ်နဲ့မှမတတ်နိုင်ဘူးသာသမိတွေဟိုမှုကြုံလာတာကိုလည်းအမေဖေကဘယ်နဲ့မှမတတ်ဟုတ်ဒါကမတက်နိုင်နေနေဆိုရင်လို့ရှင်ဒါဆိုရင်ဒီနဲ့ဟိုကတချင်းကလေးပြန်တွေ့နေတယ်တပည့်ကြကြစိတ်ညာကအမေဖေအိုရာဟုသာသမိကမတက်နိုင်သာသမိအိုရာဟုအမေဖေကမတက်နိုင်ဩအဲ့ဒါကိုသာရင်ဆိုရင်ကိုောက်နေဩမတက်နိုင်တဲ့ကိစ္စရှိပါသေးရလားဒီအမသိဆိုရင်ညာရှစ်ပါလားမတက်နိုင်တဲ့အလုပ်ပါလားလို့မောင်နိုင်တို့ကိုမြင့်တို့စိတ်ညာဓမ္မအစ်စ်ပါပါသိညာစစ်သိကြပါလားသိပါအမေဩရာဟုသာသမိညာလေသာသမိညာဒါနဲ့အုံမှုကြုံလာတယ်အမေဖေကဟောဆိုရင်အဲ့ဒါကတော့မလွဲလန်းစိတ်ညာမှာမို့ဒီဟာကိုကြံဖန်ပေးတဲ့ကဲစိတ်ရည်ကျင်ကွာသဘောပါကြဘုရားစိတ်ရည်ကျင်တာကအမေဩရာသာသမိကမတတ်နဲ့အမေဖေဩရာသာသမိကမတတ်နဲ့သာသမိဩရာကိုမေဖေမတတ်အဲ့ဒါကြတော့ဘုရဲ့တကြိမ်တကပြန်ပေးကြလားပြိုချမ်းရှိသေးရဲ့ရှိပါဘူး။အွန်လိုင်းရှိသေးရဲ့ရှိပါဘူး။ဆွေးညာကဒါကကောင်းတယ်ဆိုတော့သဘောပါ။ပါပါ။ကဲဒါကတင့်နံပါတ်။နဲ့နံပါတ်ကဟောရရအမေဖေဟောရရသာသမိအမေဖေနာပြီးအနာရောက်နေတာကိုသာသမိကဘာမှမတတ်။မှန်ပါဘူး။တတ်နိုင်ရဲ့မတတ်ဘူး။သာသမိနာပေါ့နေတယ်အမေဖေကဆေးလေးဆရာဝန်လေးခေါ်ပေးမှတော့မတတ်နိုင်ဘူး။ကုနာကိုယူလို့ရရမရဘူး။ဟောဒါကတကြိမ်တကာပြင်နေသေးတယ်ဆိုတဲ့အိဗယ်မျိုးပါပါရ။မပါဘူး။မပါတော့အမေကကောင်းပြီဆိုရင်လည်းဒီလိုဆိုရင်တော့မှန်ပါဘူး။သဘောကျလား။ကျပါဘူး။ကောင်းပြီကဆိုရင်လို့ရှိရင်လေတဲ့။ဒီဟာကိုဆိုရင်လို့ရှိရင်ဆိုရင်တော့မှန်တယ်ကွာ။မှန်ပါဘူး။ဩမေနာရာအမေဖေနာရာသာသမိကမတတ်နိုင်ဘူး။သာသမိကအနာရောက်လာတာအမေဖေမတတ်နိုင်ဘူးဆိုရင်မယ်စင်တာဆိုရင်တဲကောင်းနေချဲတဲ့ဒါကဒီကြိမ်ကလေးမှမတတ်နိုင်ဘူးမှန်ပါသဘောပါကြပါပါကောင်းပြီတတရားချက်သွားပါမယ်အမေသေးတာကိုလည်းသာသမိကမသေးပါစေနဲ့တားလို့ရှိလို့မရပါသာသမိသေးတာကိုလည်းအမေဖေကတားလို့ရှိလို့မရပါဟောမတတ်နိုင်တဲ့ကိစ္စကတားပါလားမေဩရာသာသမိကမတတ်နိုင်သာသမိဩရာကိုသိပါမလားအမေကမတတ်နိုင်အမေနာရာဟုသာသမိကမတတ်နိုင်သာသမိအနာရောက်လာတာဟုသိပါမလားအမေသေးတာဟုသာသမိအမေဖေးသေးတာဟုသာသမိကမတတ်နိုင်သာသမိသေးတာဟုအမေဖေးကမတတ်နိုင်ပါဘူးအဲ့ဒီကိစ္စမျိုးသာသာသမိကလည်းအမေဆိုရင်ကိုအကြောင်းရှိမေလေရတာသာသမိကိုဒါကလည်းဆိုရင်ကိုအကြောင်းရှိ
တပည့်ကြ။ဟုတ်ခေါင်းကတည်းကကံကောင်းကြောင်းတင်ပြန်တွေ့။မှန်ပါ။အခုကတော့တယ်လို့ယူလို့ရပါဘူး။တဘောပါကြ။တယ်လို့ယူလို့ခင်ရနိုင်တယ်။ရပါဘူး။အဲ့တော့ဟိုတဲ့မင်းတို့လောကကြီးအတွင်းနဲ့ငါဘုရားမြင်တဲ့တခြားကြီးကွာ။လောကကြီးကတော့မိလောင်ရင်ခက်တယ်။ရေကြီးရင်ခက်တယ်။စိတ်ဝိညာဉ်လာခက်တယ်။ဒီသားတွေသူမိတွေနဲ့ဒီလိုတော့တွေးလို့ရှိတယ်။အဲ့ဒီတွေးကတခြားကြီးပဲ။ပြန်သေးကြလားကြောင်းရင်ရတွေ့နိုင်တယ်ကျုံနိုင်တယ်ဆိုတော့ရှိပါသေးတယ်။မှန်ပါသဘောပါရ။အခုအကြောင်းဆုံးကတော့ဒကာရမကဟုတ်ကောမကယ်နိုင်တဲ့အရေးပဲ။မှန်ပါဆိုနိုင်ရ။ဆိုနိုင်ပါ။ဟုတ်ကောမကယ်နိုင်တဲ့အရေးပါပဲဆိုတော့မြေသူလူတယောက်မှဒီဥစ္စာမတတ်နိုင်တဲ့အလို့ပဲလို့ဘုရားရှင်ကိုရမေကြီးပြောဆိုတာမှန်ပါဘူး။မှန်ပါ။အဲ့တော့ကွာတဲ့မင်းတို့အတွင်းနဲ့ငါ့အမြင်နဲ့တော့ပြန်တော့ရှားနာနေပြီ။တော်ကြပါဘုရားမြင်နေတရားဓမ္မတွေအတွေ့နဲ့ပြန်ဘယ်နဲ့နေသာမန်ပါသူတို့ကကိင်နိုင်တာကိုတခါတလေကြံပြီးကိင်နိုင်တာကိုသာဆွေးရင်မကိင်နိုင်တာကိုမဆွေးရင်မှန်ပါတော်ကြပါအဲ့တော့ဘုရားငါဘုရားရှင်ကိုရမေကြီးသဗ္ဗိတဉာဏ်နဲ့မင်းတို့အမှန်အမြင့်မှန်ကိုငါပေးပါမှာကွာတော်ကြပါအမြင့်မှန်ပေးတော့မယ်တရားဓမ္မတို့အမြင့်မှန်စရာပါပါလိမ့်မယ်လို့အမေထုတ်ဖို့မလိုဘူး။မှန်ပါဘူး။ကဲသာသမိအိုရာကိုလည်းအမေဖေကတတ်နိုင်အောင်အမေဖေအိုရာကိုလည်းသာသမိကလူရဲ့ကျွေတတ်နိုင်အောင်အမေဖေကလည်းဘာသူမြတ်ကိုမက်ကင်လှုပ်လှုပ်ပါ။မှန်ပါမို့ပြောပါ။တပည့်ရ။မှန်ပါ။သာသမိမြတ်ကလည်းအမေဖေကိုတကယ်တမ်းခင်ဗျားတို့မကင်နိုင်တဲ့အလုပ်ကိုဖြင့်ရှိနေတဲ့အတွက်ကဲနိုင်တာအစ်စ်ကိုပြောရရည်ဆိုပြီးသာသမီများကမေဖေမကင်လုပ်ပဲလုပ်ပါဥပဒနာလုပ်လုပ်ပါအဲ့ဒါကဲနိုင်တယ်ဘယ်လိုကြောင့်ပြန်နိုင်လဲဆိုတော့အမေဖေကမကင်လုပ်လုပ်လိုက်ပြီဒီမှာဖြစ်တယ်အမေဖေကြီးဘုံမှုနာမှုသိနေနိဗ္ဗာန်ရောက်တယ်ငါသာသမီများကကဲလိုက်တယ်သာသမီများကိုလည်းမေဖေကချက်ပါတယ်ကျမလည်းမကွဲကျင်ပါဘူးမင်းတို့နာရအိုရာလည်းမကြည့်ကျင်ပါဘူးကွ။မသေးတာကလည်းမကြည့်ကျင်ပါဘူးကွ။ဆိုလို့ရှိရင်လည်းခုနကစိုးရိမ်တာကြီးအသာထား။မင်းတို့မဲခင်လို့လုပ်ပါလို့တိုက်တွန်း။မှန်ပါဗျာ။ကဲနိုင်တဲ့လုပ်ပါ။မှန်ပါ။ရှင်းမလား။ရှင်းပါ။အမေကသာသမိကဲနိုင်တဲ့လုပ်ပါလေရှိသေးတယ်ဆိုတာလေဒကာဓမ္မတို့ယနေ့ပေါ်လာပါဘူး။အဲ့ဒါတိက္ကဏိဘအငုတ်ထုံမှာလာပြီလို့မှတ်ရမယ်နော်။ကဲဒကာဓမ္မတွေအခုဒါရတိမိတွေလူလားမြောက်ဖို့လူချင်းတူသူချင်းမြောက်မြောက်လူချင်းမြောက်နေအားပေးနေတဲ့အလုပ်ကမကယ်နိုင်တဲ့အလုပ်ကိုအားပေးမှန်ပါကယ်နိုင်တဲ့အလုပ်ကိုအားပေးဖို့ဘုရားဟောတော်မူတယ်မှန်ပါသဘောပါရဲ့အဲကယ်နိုင်တဲ့အလုပ်ကဘာပါလိမ့်လို့ဒါပြန်အမေဖေကိုသာသမီကကယ်ကျင်လဲဘယ်လိုတိုက်တွန်းရမကယ်လို့လို့ပါလို့တိုက်တွန်းကြပါနော်အမေဖေကလည်းသာသမီများနဲ့မခွဲကျင်ပါဘူးလို့မင်းတို့ဩရနာရသေးတာငါလုံးဝမရှိနိုင်ဘူးဆိုလို့ရှိရင်လည်းသာသမီများကိုမခင်အလုပ်ပဲတိုက်တွန်းမှန်ပါမရှိရတော့ဘူးတပည့်ကြမှန်ပါတကယ်မေဖေကလည်းသာသမီများကအမေကိုကျင်နာပါတယ်ယူရပါတယ်ကျေးဇူးတော်နဲ့ပြန်ဆက်ကျင်ပါတယ်လို့ဆိုလို့ရှိရင်အမေတို့ဩရအမေတို့နာရအမေတို့သေးတာကိုလည်းအမေဖေသေးတာမကြည့်ကျင်ပါဘူးမကြုံကျင်ပါဘူးလို့ဆိုလို့ရှိရင်လည်းသာသမီများကလည်းအမေဖေကိုဒီလိုလုပ်ပါဒါမှအမေတို့ဥရဏရသေးတာကိုကျွန်တော်တို့မမြင်ရပါဘူးသူသာသမီများကလည်းဒီလိုပဲတိုက်တွန်းရမှန်ပါရှင်းညကဲတော်ပြန်ကြရမှာတော့အမေကသာသမီကဲနိုင်သာသမီအမေဖေကသာသမီကဲနိုင်သာသမီကအမေဖေကဲနိုင်တဲ့နည်းရှိသေးတယ်ဆိုတာလည်းဘုရားဟောတော်မူတယ်မှန်ပါဗာနည်းပါလိမ့်ညာမဲ့ကင်မဲ့ကင်လို့လုတ်တဲ့နည်းတွေဒကာရမတို့နည်းကောင်းဆုံးပါမှန်ပါပါအခုတော့ပြန်ဒကာရမတွေကအင်းတို့လူလားမြောင်တို့ပညာသင်ပေးသူတို့ဇီဝလည်းအမွေလေးခွက်ပေးခဲ့အင်းတို့လူဘုံလည်းတင်းတော်တင်းနေနေခဲ့ဘယ်တင်းတော်တင်းနေနေခဲ့မလို့ဥဝိနာပေးသေးပေးနေနေနေခဲ့ရတာမှန်ပါတပည့်ကြရပါဘာနဲ့နေခဲ့ရဥဝိနာပေးသေးပေးနေနေခဲ့ရအဲဒါမင်းကဝေသာသမီးတွေကျေးဇူးလုံးပြန်ဆက်ချင်ပါတယ်ဆိုပေမဲ့အင်းဝါယုသရင်တို့ကုလအဆက်ရှိတော်ဟိုတဲ့လေးတွေနဲ့ကတော့ဒါလည်းနဲ့လေဒီမေဖေဩမှုနာမှုပဲခုပြောက်ပါမပြောက်သေးတော့ကဲမေဥရာမေနာရာမေသိမ်ချမ်းသာရာ
မကြည့်ကြင်ပါဘူးမရှိကြင်ပါဘူးဆိုလို့ရှိရင်မိဖေကိုပါနဲ့ခင်ဗျားတို့အမွေဆက်ကြပါမိခင်လို့လုပ်ပါလို့ဆိုတော့မိခင်ဒီကနိဗ္ဗာန်သွားတဲ့လမ်းမတော်လမ်းကောင်းကြီးဆိုတာတကယ်ဓမ္မရှင်နေရင်ပြောနေတယ်သိတော့ပါပြီမသိရဘူးသိပါအဲ့တော့အဲ့ဒီမှာဥနာသိရှိပါရဲ့မရှိတော့ဩအဲ့ဒီရောက်သွားလိမ့်ချင်းချင်းမေဥရာလည်းမကြည့်ရတော့အမေနာရောမကြည့်ရအမေသေးရောအမေရောတော်ရင်တွေတိုက်တွန်းပြီးဖြစ်ပါလေကျွန်တော်လည်းကျင်တော့ပါလေမင်းနဲ့မခွဲချင်ဘူးမပြုတ်ချင်ဘူးမင်းတို့ဥရနာရသေးတာများကွာနေနေမှရှိကူးတဲ့ထဲတော့မေ့လေလားသေးတယ်ဆိုလို့ရှိရင်ဖြင့်သူ့အုံဥနာမှုသိမှုကိုကျွတ်ကျွတ်မကြည့်နေတဲ့အတိုင်းအမေသေးကဒါလို့ပဲဆိုပြီးတိုက်တွန်းလို့ရှိရင်သူ့အုံဥနာမှုသိမှုကိုအမေဖေတွေတွေ့ကြမြင်သေးရဲ့ဒါဖြင့်တယောက်တည်းရောက်ဆိုတကယ်တမ်းကယ်ခြင်းကြလို့ရှိရင်ဖြင့်တရားဓမ္မကိုကယ်ခြင်းနဲ့ဒီဘုရားဟောတော်မူတာတွေ့ကြပါဗလားဘာတွေ့ပါလဲဒါပြန်မေဘေရကသာသမီများကယ်ခြင်းရရင်ဘာလို့ခိုင်းရမလဲသာသမီများကမေဘေကိုကျင်နာပါတယ်ယူပါပါတယ်ကျေးဇူးတော်ပြန်ဆောက်ခြင်းပါတယ်ဥရဏရသေးတာဖြင့်ကျွန်တော်တို့မျက်မှောက်ဖြင့်မတွေ့ပါရည်နဲ့ကျမတို့မျက်မှောက်မှာမတွေ့ပါရည်နဲ့ရှင်ဘာကိုပဲခင်ဗျားတို့သာသမီများကလည်းတိုက်တွန်းလို့ဆိုပြီးဒီကလာအလုခိုင်းရမယ်ဆိုတာလည်းမပေါ်သေးဘူးပေါ်ပါဘာပဲတွေ့ကြပါလိမ့်မယ်မယ်ကံလို့ပဲတိုက်တွန်းရမှာအဲဒါမှဟေးတဲ့မင်းတို့ကမကယ်နိုင်တာကယ်နိုင်တယ်ထင်ပြီးဒီကလာအပင်းနေတာလွယ်กว่าကယ်နိုင်တယ်နိငါဘုရားသက်သူတိုင်ညာနဲ့ကြားလိုက်တဲ့အခါအမေကအမေဟိုတာကိုတားတဲ့သမီးတွေကမကြည့်နိုင်ပါဘူးဆိုအမေမအိုရပို့ကိုရလို့ကိုယ်တိုက်တွန်းရမှာအမေမအိုအမနာမသေးတဲ့နေရာကိုသာသမီများကတိုက်တွန်းပို့ရမှာသာသမီတွေဝရဏရသေးတာဖြင့်တို့မျက်စိရောက်ပြန်မေဖေကမကြည့်ရင်ပါဘူးစိတ်ကူးတော့မထည့်ရင်ပါဘူးဆိုလို့ရှိရင်လေအမေဖေကသာသမီများကိုပါခိုင်းရမကြံလို့ပဲလို့ခိုင်းရမယ်ဆိုတော့ပေါ်လာအဲ့ဒါနင်းတို့လေမာရီကျန်လိုက်တာအဲနဲ့တော့ဆိုပြန်စိုးရိမ်လိုက်တာဆိုရင်ဒါပဲတိုက်သွင်းကြပါမှန်ပါတပည့်ရအခုတော့ပြန်နေရာဓမ္မတွေကပြောနေတာမကဲနိုင်တဲ့လောကစကားတွေကပြောနေကြသာသမီကပြန်ပြီးကြတာကျေးဇူးတော်ဆက်ပြန်လေလောကီတွေကဖြစ်ပြီးကြတာနေတော့ကြောင့်တကယ်ဖြစ်တကယ်ကျင်နေရာရောက်ပါရလားလို့မေးတဲ့အခါအလုံးမပန်းလို့မရောက်တဲ့အိမ်ပဲပြောရမှန်ပါမပြောရဘူးလားဒါင်္ဂါဖြင့်ယနေ့ကစပြီးကြတာအမေကိုဥရဏရသေးတာအကြီးဆုံးကိစ္စတွေကိုမကြည့်ကြင်ပါဘူးရှင်သာသမီများကဘာတိုက်တွန်းရမကြည့်ဘူးတပည့်ကြသာသမီတွေကနေတော့လားဘယ်နည်းနဲ့မှဥနာမှုသေးဘူးငါတို့ရှင်းတော့မယ်ကြည့်ကိုမကြည့်ကြင်ဘူးဟာမိမိဘတွေကပေါ့ဗျာအမကြီးရှင်လို့ရှင်ဖြင့်တွေ့ရမှာပဲမတွေ့ရတဲ့အလုပ်ခိုင်းကြမတွေ့ရတဲ့လူကဘာပါလိမ့်မကြည့်ဘူးရှင်းမလားရှင်းပါအဲမဲ့ရလောက်ခိုင်းတော့ဒီသာသမီလေးတွေလည်းမဟုတ်မသေးမြဲနေတဲ့နိဗ္ဗာန်ကြီးသူကြီးမရောက်ဘူးလားရောက်ပါရောက်တဲ့အခါကျတော့သူမကြည့်ရင်တဲ့ကိစ္စမကြည့်ရင်တဲ့သဘောမကြည့်ရတဲ့နေရာရောက်သွားတော့အင်းဒီဥစ္စာမတို့ခြေရုပ်ခင်ရကျင်နာရအမှန်ပါလားဘောလည်းရဟုတ်ပါဘူးခြေရုပ်ခင်ရကျင်နာရအမှန်တော့သိကြပါဦးသိပါပါ gain တာပြန်ကြရမှာလေမကဲနိုင်တဲ့အလုပ်ကိုနှစ်ခုပဲလိုက်တယ်ပြီးညတွေးလုံးထုတ်ပြီးကြတာမနေပါနဲ့တော့မှန်ပါကဲနိုင်တဲ့အလုပ်ကိုအမေကအမေဖေကသာသမီကဲနိုင်တဲ့အလုပ်ကိုသာဖြင့်တိုက်တွန်းနှိုးဆော်ပြီးကာလသာသမီများလုပ်ပါစေမှန်ပါသာသမီများကအမေဖေကိုတကယ်ကျင်နာပါတကယ်ယူပါပါတကယ်ကိုယ်ပဲကျင်နာလို့ဖြင့်ကျေးဇူးတော်ပြန်ဆက်ချင်ပါတယ်ဒီဦးနာသည်ကြီးလို့ဖြင့်မတွေ့ရကျင်နာအမှန်ပါပဲလို့သစ္စာဆိုကြပြီးရှိရင်လေမကင်အလုပ်ပဲတိုက်ကွန်းရမှန်ပါအဲ့ဒါဖြင့်သာသမီဥရဏရသေးတာလည်းအမေမတွေ့ရတော့မှန်ပါအမေဥရဏရသေးတာဟုတ်လားသာသမီကမတွေ့ရပါဘူးဒါဖြင့်ဒါအမွေစစ်ပေးသည်ကိုဘုရားဟောတယ်မှန်ပါဘယ်လိုများဟောပါ့မလဲအမွေစစ်ပေးသည်ဟောတာရှင်းကြပါလားရှင်းပါအမွေစစ်ပေးတတ်ကြပါရှင်းပါအဲ့ဒါခြေရုပ်ခင်ရကျင်နာရိုးတာမှန်လို့ရှင်းဒီအမွေစစ်ပေးရတယ်မှန်ပါတနာရုံပိုင်ရင်လည်းဒီမင်းကြီးကအဲနင်တို့အတွက်ကျေးဇူးကိုငါဒီအများကြီးလိုရှိတယ်ဆိုရင်ဟုတ်မင်းကြီးပြရမယ်ဘယ်မှာလဲလို့ပဲတိတ်တွန်းရမှန်ပါဘယ်ကင်ဒီကားလို့ဆိုရင်နိဗ္ဗာန်ကိစ္စရိတိမဲ့ကောနိဗ္ဗာန်မှာအိုရပနာရမသိရဖြစ်တဲ့နိဗ္ဗာန်ကိစ္စရိမရောက်ရအောင်ပို့တိုင်း
ဤကြောင့်မလည်းကြောင့်မကောမကင်ကြီးဆိုတာခင်ဗျားတို့ဖြစ်တဲ့ရှုနေတဲ့မကင်ဟာဖြင့်အမေရှုလို့ရှိရင်လည်းအမေမအိုရမနာရမတရားရောက်ပါလေ။မှန်ပါဗျာ။ဘာသမီးရှုရင်ဟောမဟုတ်ဘူးဗျာ။တရားရောက်တာ။ဩော်ဒီကြပါပဲ။ဧကံတွေ့တကယ်တွေ့ဘယ်နည်းနဲ့မှတယောက်တယောက်ကိုအဲရှိရတယ်ကုန်စားသိမ့်ပြီးကာလအဲမင်းလည်းဥနာတေဒုက္ခဘေးမှာကွင်းရွေးပြီ။နာရယ်ဥနာရေဒုက္ခဘေးမှာကင်းဝေးပြီသုတိကြလားအဲ့ဒီမှာမှဒကာဓမ္မတို့တကယ်အမေကရုဏာအမေပြမဝေရတဲ့တရားမေတ္တာကရုဏာမုဒိတာဆိုတာမင်းပါမှာသာသမိပေါ်မှာရှိတယ်သာသမိကလည်းမင်းကပေါ်မေတ္တာကရုဏာမုဒိတာဥပ္ပဒါဆိုတာမရှိဘူးလားရှိပါဘူးအဲ့ဒီရှိတယ်လို့ထားမရအောင်ဖြင့်အဲအမေမိပါကလည်းသာသမိမဲ့ခင်လှုပ်လို့အောင်တိုက်တွန်းမှန်ပါပါတော်ကြရပြအဲသာသမီများကလည်းဘာလို့ပါမလဲအမေရှုပ်နေတယ်ဒီခိစ္စရေးနေခင်ဗျားတို့ကရုပ်တို့အတွက်ကိုခင်ဗျားတို့ကဥမနေဆောင်ပါနဲ့ဥလိုလည်းရတယ်လို့မဟုတ်ပါဘူးအဲ့ဆိုပြီးကြတာသားတဲ့သမီးတွေကလည်းအမေတို့ရုပ်တို့ဒီကားလည်းဆက်လက်ရှင်းဖြင့်ကဲနိုင်တဲ့လောက်ကလုံးကြပါလို့အလကားနေရင်လောကုတ်ကနင့်ချိတ်တယ်မပြောနဲ့တော့နင့်သာဘဝလုံးဘုံလုံးနေကြဆက်မှုစေရတာနေတော့မျက်ရောက်ကငါပြောက်ကန်နေတာမဟုတ်ဘူးလောကုတ္တေလုံးနေပါနဲ့ဆိုတာသိကြလိုက်ပါပါပဲပြေးတယ်မလားပြေးတယ်ပါဘာလို့လဲဆိုတော့အခုဆရာဘုန်းကြီးတရားနာလို့ဘုရားတရားကြီးကိုလက်တွေ့ဟောနေတဲ့ဆရာဘုန်းကြီးနဲ့တွေ့တော့မှဩသူတို့ပြောနေတာလေအပူတွေပါလားကဲနိုင်တဲ့လို့ပြောတာမဟုတ်ပါလားမကဲနိုင်တဲ့လောကုတ္တေလုံးတည်ပြောနေတာပါလားတပည့်ကြားပါအမေကဆရာရှင်နေဒီလိုပြောပါပါပါရမီရဆက်ကျင်းနေလို့ရှိရင်လည်းမေကတကယ်ချေရောက်ကျင်နာရောမှန်လို့ရှိရင်လည်းမဲမဲကန်လို့လို့ဘာမဲဟိုတာမင်းနာတာမင်းပေတာလို့ဖြင့်ငါလောကမကြည့်နိုင်တဲ့အတွက်သာသမီများမင်းကကဘိုးရမနာရမတရားရောက်တဲ့ရန်လို့ပဲညွန်ပြပေးရမှာဒီကြတော့ဖြင့်စိတ်ရမှန်ပြီလို့ဆိုလိုက်ပါလားဆိုလိုက်ပါဘုရားဖြင့်ပြောဆိုနေတာတွေကတော့ဖြင့်လောကကြီးမှတ်ပါမှန်ပါဘယ်လိုမှတ်ကြရှင်းရဒါဖြင့်ဒါကလေးလည်းနားထောင်တတ်ပါပြီအမေမိပါတယ်လည်းပြောရဆိုရပါပြီလို့ဆိုရင်ဖြင့်ဒီတရားသိဖို့တန်သွားပြီတန်ပါကဲဒီတဲ့ပြောရကြလားတန်ပါဒါကလေးတွေကိုဩရဏရသေးတယ်ဆိုတဲ့ခိစ္စကြီးမတွေ့ခင်ဉာဏ်ကြရအမေမိကဘာတိုက်တွန်းอ่ะအဲဥပဒနာမကံလို့သူပဲတိုက်တွန်းရနော်အမေမိပါတယ်ဩရဏရသေးတယ်ကိုလည်းမကဲနိုင်တာကိုလည်းသိသိသာဖြစ်နေတော့ကဲနိုင်နေသည့်အစ်စ်ကိုတကယ်သာသမီများကမေတ္တာတုတ်ပြန်ခဲ့တော့လည်းဘာတိုက်တွန်းရဝိပဿနာဝိပဿနာမဲ့ခင်လို့ဆိုတိုက်တွန်းလို့ဆိုရမယ်ဆိုတာဘုရားခင်ကိုရမေကြီးလေးပင်ရှင်ကဘာသိကာလပါလို့အသားလူအယုံလူအကွေးလူလို့ရတယ်ဘာသိတဲ့ညံတော်ကြီးနဲ့ကြိတ်တော့ဩသူတို့ကဲနေတာကလည်းအကဲမရောက်ပါလားအောင်ပေါ်လာပေါ်ပါသူပြောဆိုနေတဲ့ကဲယူလုံးနေရတယ်ကဲယူတဲ့ဥပ္ပယ်မျိုးသေချာရောက်ပါလားမရောက်ပါဘူးအော်ငေရတဲ့သာသမီပေါ်ဘာလို့နေတာဘာလို့လုံးဆိုတော့သူတက်တော့နေလောဘလုံးနေမှန်ပါဘောပါပါသာသမီများရတယ်ပေါ်ဘူးရဲ့ရှိတယ်အဲ့ဒါထိုင်နေကြတယ်မှာကျွတ်လို့ရှာကျွေးပါမယ်လို့ဆိုရလို့ဩရဏရသေးတယ်တက်နေကြတယ်မတက်ဘူးအဲ့ဒါသာသမီများရတယ်ဒီမှာတော့သာသမီကပြောလေလောဘပဲရှိသေးမှန်ပါဒါဖြင့်လောကဟုတ်တယ်ဒကာရေယာရမစေရောကိုပါဆိုတာလုတ်ကြပါလားမှန်ပါလောကဆိုတာပေါ်ရမဟုတ်လားမှန်ပါတတ်နိုင်လို့ပြောတာလားမတတ်နိုင်မင်းနဲ့ပြောနေမတတ်နိုင်မတတ်နိုင်နဲ့ဘယ်နဲ့ပြောနေတဲ့လောကလို့ကမေရလည်းရှောင်းသာသမီရောရှောင်းလို့ရှောင်းပြီးတဲ့ကာလကဲကျွန်တော်ကလည်းလောကမဟုတ်တော့ဘူးတကယ်တမ်းပဲအမေကြီးပါလေငါတို့ကလည်းလောကမဟုတ်ဘူးတကယ်တမ်းပဲဆိုလို့ရှိရင်ဖြင့်ဒါပဲတရားဓမ္မတို့ဘူရမနေရမသိရသွားရတဲ့လုံးကြသာသမီများကိုလည်းတိုက်တွန်းကိုကိုရတဲ့အလုပ်လို့ရှင်းဖြင့်ဒါကဲနေတဲ့အလုပ်ကြီးမှတ်စားပါဘယ်လိုမှတ်ကြလဲကဲနေတဲ့အလုပ်ကဘောပါကြပါဒါရင်ဒါဖြင့်တရားဓမ္မတို့ဘုရားဖြင့်နင်တို့လားသာသမီတွေနာရုကနင်တို့ကလေးတွေတကယ်နှစ်ခါလေးမှပြေကာလတော့နေလို့လူလူဖြစ်နေမဲ့သားနဲ့မယားနဲ့နေကြမယ်ငါတို့စိတ်ထဲတော့တကယ်နှစ်ခါလောက်ပဲစိတ်ချင်းရှိသေးတယ်လူကလေးပဲရှိသေးတယ်ပေါ့ဗျာမှန်ပါတပည့်ကြမိန်းကတော့ပြောမေးရဘူးမေးရပါလေလူကလေးပဲရှိသေးတယ်ပြောတာပြောတာရှိတာပဲမှန်ပါ
သူစိတ်ကူးတဲ့ဘာသာပြောတာဖြစ်တာပဲတားကြီးနိုင်ရဲ့တားကြီးမတားကြီးနိုင်လို့ရှိရင်တားကြီးနိုင်တယ်မဟုတ်ဘူးပြောလို့ချက်ပါမှန်ပါပါလေမဂ္ဂင်ရှိပါဆိုတာသဘောပါရဲ့အင်းတော်ပြန်ဒကာရမတို့တယောက်တယောက်ရုပ်ဖို့ချော်နေတဲ့အလုပ်တွေကိုခင်ဗျားတို့ပြောလို့မနေစမ်းမှနဲ့တကယ်စိတ်ကောင်းစေနာကောင်းနဲ့တကယ်ရွှေဆောင်နိုင်တာလုပ်ပြစမ်းပါမှန်ပါသဘောပါလားမှန်ပါဘာနဲ့တိုက်တွန်းကြမှန်ပါပါအင်းတော်ပြန်ဗာမိဩရဏရသေးတာကလည်းအမင်းဘုရားကတတ်နေတယ်စိတ်ကောင်းလို့မှန်ပါဗာမိဩရဏရသေးတာကိုလည်းအမင်းဘုရားတတ်နေတယ်စိတ်ကောင်းလို့အမင်းဘုရားဩရဏရကိုလည်းသာသမီများကတတ်နိုင်တဲ့နည်းပဲဆိုတာဖြင့်ယနေ့ကောင်းကောင်းပြောပါလိမ့်မယ်။သိပါပါ။မတွေ့ကြသေးဘူးလား။သိပါပါ။တွေ့လို့ရှိရင်ဒါခင်ဗျားတို့ဘုရားဟောတာဆိုတာရောသဘောကျ။ကျပါပါ။ဟုတ်ကောဟုတ်ကဲ့လားလို့ဆုံးမဲ့ချက်ပါ။ဟုတ်ပါပါ။တကယ်တော့ဟုတ်ပါတယ်ဆိုတာညံ့မလို့လေ။သိပါပါ။အဲ့ဒီတော့ခင်ဗျားတို့လက်ဆောင်ကြပြီးစကားပြောနေတဲ့အလုပ်တွေဟာဖြင့်တဏှာကပြောနေတာသူကညာကပြောတာမှန်ပါရှင်းမလားအားသာကမိနေတဲ့ခါလေးအဲဒါမိအောင်ပါရှင်းရင်းနဲ့လေးတွေပြောပြီးဒီကာလအမေရတဲ့သာသမီဘောမမေတ္တာထားဖို့ပြီးသာသမီများလည်းလေးမတဲ့သာသမီတွေကအမင်းကဘောမမေတ္တာကုဏာရီထားဖို့မြင်များဒါမိအောင်ပါခေါင်းချင်းဆိုင်ပြီးဒီကာလကတယောက်တယောက်လုံးမနေကြစမ်းပါနဲ့ဆိုတော့ပြောတယ်ရှင်းပြီလားခင်ဗျားတို့တယောက်တယောက်လုံးနေတာဟုတ်တာလည်းမဟုတ်ဘဲနဲ့ရှင်းမလားအပေါ်တွေလုံးမနေပါနဲ့ဆိုတာကသဘောကျ။အဲဒီတိုင်းဘာလို့ကြောက်လို့။ဗာမိကရမေဟိကဘာတိုက်တွန်းရမလဲ။မသိပါရဲ့သာသမီများ။အဲဒါဖြင့်တရားဓမ္မတွေလူရာကိစ္စလူရာကိစ္စအပြည့်ရောက်တဲ့အင်းတိုက်တွန်းလုံးအစ်အမှန်ဖြစ်ပြီးတကယ်လာနေတယ်ဆိုတာဖြင့်မညံ့မဆန်တဲ့ဘုရားရှင်ကိုရမေကြီးကသစ္စာဉာဏ်နဲ့ပြောလိုက်တဲ့အတွက်ဒါအမှန်ပဲလို့မှတ်ပါ။သဘောကျ။မင်းမစားသစ္စာဉာဏ်နဲ့ပြောလိုက်တဲ့ဒိဋ္ဌိကမှန်လား။မှန်ပါ။ဒါရင်တိတ်တွန်းတတ်ကြပါလား။ဆုံးမတတ်ကြပါလား။မှန်ပါ။တွန်သင်တတ်ပါလား။ဒါဖြင့်ဘယ်လိုတွန်သင်ရမလဲ။ခြေရုပ်ခင်ရုပ်ရှင်နာရုပ်မှန်ခဲ့တော့။ရှင်းရ။ရှင်းပါ။အဲဒါအကောင်းဆုံးနေပဲ။နမောလေရှင်ပဲဆွေးကွက်ကြိုင်သိမိုးရမကိစ္စယူနေတော့အဘိနေရရက်ပဲ။မှန်ပါ။ဟုတ်လား။အမေဖေရမမသာရုံကြီးရဲ့အမလန်ကျင်နာယူရပြိတ္တကရနဲ့တော့ဆေးရှားကြဝါရှားကြဒီသေးလေးတိုင်းလိုက်ဟိုသေးလေးတိုင်းလိုက်နဲ့ပြီးတော့တတ်နိုင်ကြရဲ့။မှန်ပါ။မင်းမတတ်နိုင်တဲ့အလုံးနဲ့လောကလုံးလေးပါနဲ့ဆိုတာကိုကောယနေ့သဘောကျပါလား။မှန်ပါ။ကဲဒါဖြင့်တတ်နိုင်တဲ့အလုံးကိုခရီးသားပြိတ္တညာနဲ့ရှားလိုက်တဲ့အခါမတွေ့လား။တွေ့တဲ့အခါကျတော့ဘာတွေ့လဲ။မှန်ပါ။အာမေလမက္ကိစ္စပါလမ်းမတော်ကြီးကနေလျှောက်သွားလို့မိုးမသိမြင်နေတဲ့နိဗ္ဗာန်ရောက်သွား။သာသမိတဲ့ကြောင့်လည်းကျန်တဲ့သာသမိတွေကဒီတိုင်းလုပ်ပြန်တော့မက္ကိစ္စပါလမ်းမတော်ကြီးကနေလျှောက်သွားတော့မိုးမသိမနာတဲ့နိဗ္ဗာန်ကြီးရောက်သွားဘူးလား။ဟုတ်ပါဘူး။အော်ဒါမှခြေရောခင်ရောပြင်နာရောအမှန်တော့ဖတ်လိုက်ရမှာ။မှန်ပါဘူး။သဘောပါကြပါလား။ခြေရောခင်ရောပြင်နာရောမှန်တဲ့တိုက်တွန်းမှုပြောင်းပေးကြပါနော်။မှန်ပါဘူး။ဒါနဲ့ဒါဖြင့်ဓမ္မတို့ဒါကဒီဘိုင်းမှာဒကာရမတို့မိခင်သာအာကိုရရှိတော်တယ်ပါရှိလဲအဲမိခင်နဲ့တိုက်တွန်းအမေဖေကိုပြန်ပြီးဒီကလာကျင်နာပါလေယူပါပါလေဆိုလဲဘာတိုက်တွန်းရမိခင်နဲ့တိုက်တွန်းကဲမောင်နဲ့တို့ကိုမြင့်နဲ့တရားမှန်တွေ့ပါပြီတွေ့ပါတွေ့ကြလေဦးလားတရားမှန်ပြီကြာတွေ့တယ်ဒကာရမတို့ဘာမှသမယရှိဖို့လိုသေးလားမလိုတော့ပါဘူးအော်ဟုတ်ပါလားတို့ပြောဆိုနေတာတွေကတော့ဖြင့်အပေါ်ရနဲ့ခရီးမောက်တာတွေကိုတကယ်တမ်းတော့အဟုတ်လို့ပြီးပြောနေတာပါလားဆိုတာဖြင့်သေသေးချာချာပြောမဲ့ကြရင်လည်းစဉ်းစားပါတော့ပြောမဲ့ကြရင်မဲ့နော်ခန္ဓာလုံးကလုံးမလို့လားအမေမိသားကဘာသင်ရရမေဖေကိုကျေးဇူးတော်ပြန်ဆက်ခြင်းတဲ့တော့ပြောလို့အဘယုဒ္ဓရေပါဝင်ခဲ့တယ်အဲဒါလို့ပူဇော်တော့ဘယ်လိုကြတော့မလို့လဲဆိုတာလေဒကာဓမ္မတို့ဒါအဲတကယ်တတ်နိုင်တဲ့ကိစ္စမျိုးလားလို့မေးပြန်တော့လည်းဘယ်နဲ့ဖြေကြ။အင်းလောကမြတ်လောက်ပဲရှိသေးတယ်။မာတ္တိတုပ္ပဒနာဆိုရဲမင်္ဂလာတရားလို့ရှိသေးတယ်။တပည့်ရ။ဣဒ္ဓမေကမုဒ္ဒမဆိုတော့မြတ်တော်မြတ်ပါတယ်တဲ့မိဘသာသမီယူရ။သာသမီကမိဘယူရယူရယူရတာလေးရ။မင်္ဂလာတရားတော့ဟုတ်ပါတယ်။တကယ်ရန်တနိုင်တာလားလို့မေးလိုက်တဲ့အခါကျတော့မဟုတ်သေးဘူး။တပည့်ရ။ဒါဖြင့်မိမိကရတဲ့သာသမီကိုတွန်းတင်တတ်ပါပြီ။မ
ပါရမီရတဲ့အမေလေးပါကိုအဘိဓါကြပါဗလားလို့မေးအဘိဓါပြီဆိုတာတော့ဘောပါအဲနဲ့မလို့ရှင်းဒီနည်းနဲ့ဒီနည်းမှာအမေကလည်းဒီနည်းမကင်မဲနဲ့အမေလေးကလည်းမကင်နည်းမကင်ပါရမီရတဲ့မကင်နည်းနည်းကင်ပြီးကြလားအာဝေမှုထောက်ပံ့မှုမလုပ်တဲ့ဒီရှိတော့အမေလေးလို့သာသမီကိုရပါတယ်မနေတော့ပါမှန်ပါဘာသမီးတွေရောအမေကိုရအမေဖေကိုရမယ်ချက်တွေရောနေပါအဲ့ဒါလူရင်းမလုံးပြီလို့တော့မှတ်လိုက်ဆံမှန်ပါဘယ်လိုမှတ်ကြလဲလောကုတ်တင်တဲ့ချိန်ကုန်ခဲ့လို့မြေရင်နဲ့လမ်းဆိုးရမှန်ပါဘယ်လိုမှတ်ကြလဲစဉ်းကြပါရဲ့လားဘယ်နဲ့တုန်းကကြောင့်မြေရင်နဲ့လမ်းဆိုးရလောကုတ်တင်တဲ့ခမရတို့အပြောများပြေကြလားလူရင်းမပါတဲ့အတွက်နောက်ဆုံးမိသားတွေမေကိုရသာသမီတွေတော့မေဖေငွေရအမေဖေတွေတော့သာသမီတွေဆက်လက်ထွက်ကြရတဲ့ဆိုတော့သာအဲနှစ်ကွာလောကုတ်ကအဒီသိမ့်တယ်မှတ်ချက်မှန်ပါဘယ်လိုမှတ်ကြမလဲလောကုတ်ကမျက်ရည်မှတ်ချက်သိမ့်တယ်မှန်ပါဒကာဓမ္မတွေလောကုတ်ကမျက်ရည်ရှင်းပါရဲ့လောကုတ်ကဖြင့်မျက်ရည်တော်ကြာခိုင်းတကယ်တမ်းဖြင့်လောကမဟုတ်ဘူးဝေမင်းတို့ကောစေရောက်ကိုပါပဲအမေမိဘကဒီလိုပြောပါသာမီးများကလည်းမိဘတို့ကောမှာပဲတကယ်စိတ်ရင်အမှန်နဲ့ဖြင့်ကျွန်တော်တို့ကျေးဇူးဆက်တာဆက်ကျင်ပါတယ်လို့ဆိုလို့ရှိရင်ပဲမက္ကင်အလုပ်ပဲတိုက်ကုန်ပါမှန်ပါပါတော်ကြာလားဘယ်နှမရတော့ဒီကြိုင်မောင်နဲ့နှမရောဒီတိုင်းပြင်းကြီးတဲ့ကိုရောဒီတိုင်းဒီတိုင်းပါပဲလောကဟုတ်ခဲနဲ့ဟုတ်လားအမှန်တရားရောက်တော့မယ်ဆိုတာဖြင့်ဒီပါဠိတော်ကိုမြင်သဖြင့်တရားဓမ္မတို့ကြည်ကျင်တတ်တဲ့သဘောကျကြပါတော့ရှင်းမလားရှင်းပါဘူးနှုတ်ကထွက်တတ်ကြပါလားမှန်ပါပါဘေးထွက်တာထွက်ပါခိုင်းတော့ဖြင့်သင်ကြပါလို့တရားဓမ္မတို့သင်ကြပါလို့တဲ့ဘယ်လိုသင်ကြလဲခိုင်းသာသမီများကလည်းပဲလို့ရမလို့လို့မေဖို့မလို့ဘူးလားအမေတို့ကကျွန်တော်တို့ကိုဥမနာမှာသင်မှာဆိုရင်လည်းကျွန်တော်တို့တည်းရင်မထွက်ရအောင်သာသမီများကလည်းကျွန်တော်တို့ဒါလို့ပေါ့မှန်ပါသဘောကျလားကျပါဘူးအမေမိဘတွေလည်းနေတို့သာသမီတွေနေရရှိနေကြတာငါမကြည့်နိုင်ဘူးဆိုပြီးငါမဝေမနာရမတရားငါရောက်လို့လည်းမင်းတို့ငါဟိုရငါနာရငါသေးလို့ရှိရင်နင်တို့မေ့ကြတယ်နင်တို့မေ့ကြတယ်လည်းငါကြည့်မခံနိုင်ဘူးငါမဝေမနာရမတရားကိုပဲငါအရောက်လုံးမယ်လို့တကယ်ခင်ဗျားတို့စိတ်အတင်းပြီးကြလားလောက်ကြမယ်ဆိုလို့ရှိရင်ဖြင့်တကယ်ချစ်ရခင်ဗျားသာသမီများနေ့ကြမှုကိုလည်းဒီကဇတ်သိမ့်သေးရရပါဘာသမီများကလည်းအမင်းကနေ့ကြမှုကိုကိုယ်ကိုယ်တိုင်ကလောက်ပြီးကြလားမဝေမနာရမတရားသွားလိုက်မယ်ဆိုရင်အမင်းမိဘကြီးနေ့ကိုဇတ်သိမ့်သေးရတယ်ရောက်မရောက်ဘူးလားသဘောပါကြပါလားဟာဘုန်းကြီးကတကယ်ကိုတရားမှန်တရားရှိကိုပြောတဲ့တွေ့ခမရုကမျက်ရည်ကျတဲ့ဇက်ကိုတောကပရိသူကယဉ်သူမြေလူဆိုတဲ့ဇက်တွေသိမ့်စေရှင်လုံးလို့အမေလည်းသိမ့်သာသမီရဲ့မေဖေလည်းသိမ့်သာသမီလည်းသိမ့်တဲ့ဥစ္စာဖြင့်ခြေရုပ်ခင်ရုပ်ကျင်နာရုပ်မှန်ကဖြင့်တရားဓမ္မတွေဒီလန်းနဲ့ဒီစကားမှတော့လွှဲเสียမရှိအောင်ပန်းနေမှန်ပါသဘောပါကြခိုင်းဒါဖြင့်ခမရုပြောနေတဲ့လောကတရားပူပဲဆိုတာကောဟုတ်ကြပါရှင်းမလားပြောမိကြတယ်လားအဲပြောမိဖြတ်ပါဗျာသဘောကျလားပြောမိရင်ဘယ်နဲ့လဲဖြတ်ရမပါဘူးမဟုတ်တာပြောမိလို့မှန်ပါဘယ်နဲ့ကြောင့်ဖြတ်ခိုင်းကြပါလဲမဟုတ်ပါဘူးမဟုတ်တာပြောမိလို့ဆိုတော့အခုတော့ပြန်သာသမီများကလည်းမိမပြောတဲ့စကားရိမ့်နေပြီမေးနေသေးဘူးလားမင်းတည်းလက်မှန်သေးပါဘူးသူပြောနေတယ်အမိမကသာသမီပြောတာလည်းသာသမီများကအဲလက်မှန်သေးပါဘူးဆိုတော့ရွေးတတ်ပါဗျအဲမေသာသမီကမိန်းကကိုလောကီပြောနေပြန်လို့ရှိရင်လမ်းမမှန်သေးပါဘူးဆိုတာရောပြောတော့ပြီမဟုတ်လားခိုင်းဒီကရှိမင်းလည်းလောကမလုံးနဲ့မင်းတို့သာသမီတွေလည်းတို့မိန်းကကိုလောကမလုံးနဲ့ကွာငါတို့ကလည်းမင်းတို့ကိုလောကမလုံးတော့ဘူးခေမင်းတို့လည်းမကင်လို့လို့ငါတို့လည်းမကင်လို့လို့ကမင်းတို့မကင်လို့လို့လို့ရှိရင်ငါတို့မျိုးရဲ့သိမ့်ပေတာနဲ့အတူတူပဲလို့မိန်းမကပြောသားသဘောကျလားနိုင်ငံရကလည်းကျွန်တော်ဒီလိုလုပ်ပါမယ်ဆိုတော့ရှင်လုပ်ပြောင်းလုပ်တော့မယ်ဆိုအမိန့်ကနေ့ရင်သိမ့်သေးတာပဲမှန်ပါသဘောကျလားဒါဖြင့်နှုတ်နှွားအမတန်ကျေးဇူးမျှတာတဲ့သဘောရောက်မရောက်ရောက်ပါဒါဖြင့်သာသမီများကလည်းဘာလုပ်ပါမယ်ဆိုတာကိုဝန်ခံဖို့ကောင်းပါဘုရားဒီပဒနာလက်ကလည်းလုပ်ပါမှာဝန်ခံဖို့ကောင်းအမိန့်ကလည်းအဝဲမင်းတို့လည်းမမွေးရအောင်
မင်းတို့မလို့ရနိုင်ချက်သိမ့်ပါတော့မယ်ဆိုတဲ့လက်ကိုမင်းပါနဲ့အတက်ပြီးလုပ်ဖို့မကောင်းဘူးလားကဲကိုတော်ရှင်ကိုမြတ်ရှိရမှာလူကုန်နေမှာအချိန်ဝဲကျိုးနေတဲ့ငိုဝဲချင်မှာကိုအမင်းဥပါရကခင်ဗျားတို့ကသိသွားပါမယ်ကြည့်လို့ကောင်းရလဲကျန်တဲ့ပုဂ္ဂိုလ်ကောင်းပါဘူးအဲဒါလည်းမင်းတို့ငိုဝဲချင်တာလည်းငါမစင်းအောင်လုပ်ပါမယ်ဆိုတော့သူတို့မျက်ရည်ကိုခင်ဗျားတို့လက်ကင်မှာလည်းတုတ်ပေးတာမဟုတ်ဘူးထွက်ကုန်မထွက်ဘူးမမရင်းနေလားတကယ်မှလားတော့ဒါကထွက်ကုန်မထွက်ရတဲ့နည်းကကဲဒါဖြင့်တော်တော်ကောင်းတဲ့အလုပ်ပဲမမအဲဒါကိစ္စညာနဲ့ပြောလိုက်တော့တကယ်ဓမ္မလေးအမှန်ရှင်းပြီအမှန်လင်းတဲ့အဓိပ္ပာယ်ဟာဖြင့်ပြောကြရမရှိတော့မမသဘောပါမမဆုံးမတတ်ကြပြီနော်မမတွင်တင်တတ်ကြပြီမမကောင်းပြီတိုင်းလေးကြပါပြီဒကာဓမ္မလေးဒါဖြင့်မက်ကင်အလုပ်ကိုဘုန်းကြီးများကရောဘုရားသခင်ကရောကွာတဲ့မက်ကင်ပါတပါအမေကသာသမီကဲနေတာမရှိဘူးသာသမီကအမေကဲယူနေတာမရှိဘူးဆိုတာဖြင့်အခုတရားမှာကောင်းကောင်းသိကြတော့မှန်ပါဘူးတပည့်ကြသာသမီကအမေကဲယူနေလို့ရှိရင်လည်းမိတ်ကဲမဲတိုက်တော့အမေဘေးကသာသမီဒီတိုက်တွန်းညာလိုက်မဲကဲရတယ်ကဲယူနေတဲ့နေ့လည်းမိတ်ကဲနေ့သာသမီကမင်းကကျေးဇူးဆက်တဲ့နေ့ဟာကောမိတ်ကဲမိတ်ကဲလို့ကွာနေရှုနေမှတပည့်ဘာမှမရှိဘူးဆိုတာသဘောကျကြတယ်။ဒီတိုင်းမြမကောင်းမှနေတော့ပူပဲလို့ကမဆမ်းပါ။မှန်ပါသဘောကျလား။အင်းဒါလေးတခါလဲဒကာဓမ္မရဲ့ဒီဘဝရင်းနဲ့မှလိုက်ဝတ်ကလေးနဲ့မှလိုက်ဟုတ်လားအရင်လေးထုတ်ပေးငါလိုက်နဲ့တော်ကြဝင်အရင်ထုတ်ပေးရင်မှတော့ဟိုအိုဘဲနဲ့ဝဲဆင်းနေတာပဲ။မဆင်းဘူးလားဆင်း။မှန်ပါ။ gain ကဖြင့်ဒီတိုင်းတော်ပါလား။မှန်ပါ။ဘောမိတ်ကလေးတို့ဒကာရတဲ့ဒီဥမာတွေကိုထိုက်တန်တဲ့ဝတ်တွေဆင်းပြီးဒကာရထိုက်တန်တဲ့စားတော့တွေကျွေးနေတော်ကြသူအိုဘဲနဲ့ဝဲကြီးตัวจิเนี่ยชื่ออ่ะอุ้มมาเว้ยสรแล้วญาติหมดรู้ได้ล่ะครับแกตบปาจ้ะครับแกก็เนี่ยนักธรรมรู้อเมรได้นี้อยู่ว่าตาสมิยะได้นี้อยู่ว่าสรพระญาติก็เพียงฮ้อพี่ครับแม่แก่ลูกก็ตูตื่นออกมาบ่ครับอ๋อเนี่ยบ่ตื่นไม่อ่ะครับแม่แก่ลูกตื่นย่าတော့มั้ยเว้ยสรแล้วนักธรรมรู้แม่แก่ลูกดีก็แล้วสิบาหิลุกไถ่ได้อลุแล้วหุบသာသမီလုတ်ထိုက်တဲ့အလုပ်ကိုမှန်ပါအမေမိဘကြီးလုတ်ထိုက်တဲ့အလုပ်ကိုမှန်ပါဒါကိုဖေရတိချင်တယ်မှန်ပါဩသာသမီများချစ်ပါလေခမရဲဆိုလို့ရှိရင်မိန်းကလုတ်ထိုက်တဲ့အလုပ်ပေါ်လာပြီမှန်ပါသာသမီများကလည်းမိန်းကချစ်ပါလေခမရဲဆိုလို့ရှိရင်မိန်းကမျက်ရည်ဇက်သိမ်းတဲ့အလုပ်ကမက်ကင်လုတ်ပဲမှန်ပါဆွနိုင်ရဆွနိုင်ပါအဲ့ဒါယနေ့သဘောပါကြပါလားဒါဖြင့်မောင်နဲ့ကမဇသိမ့်တာလည်းဒါပေါ့ဗျာ။ဒါနဲ့မယားဇသိမ့်ကြရင်ရော။ဟာတရားပြောသေးလို့မယားငိုရတဲ့အလုပ်ဟာလည်းရှစ်ခွဲကျူးနေပဲ။ဟုတ်လား။အဲမယားပြေလို့ဇင်မာဘူးဆွေးဒုက္ခရောက်ရတယ်လည်းရှစ်ခွဲကျူးနေပဲ။တယောက်တယောက်ရှစ်ခွဲအကျိုးနဲ့လို့ကိုဇသိမ့်ကြင်ကြလေချင်းလေ။ဒါကမွန်တဲ့လောက်တဲ့လေကမွန်မကိုမဟုတ်မှန်းမသိတဲ့ဒီပုဂ္ဂိုလ်ရေးပေါ့ဗျာ။ဟုတ်ပါဘူး။အဲကမွန်တဲ့ကိုလည်းကံမမကသင်္လာဝရီရောက်လာတဲ့ဆိုမိုးနေမြဲနေတဲ့ဒီပုဂ္ဂိုလ်ရေးရကံမမကြီးရေးမှန်ပါဆိုနိုင်ရဆိုနိုင်ပါအဲ့ဒါကြောင့်ဒါရဲ့ဒီတရားတွေတယောက်တည်းဟောတဲ့တရားလားနှစ်ယောက်သုံးလုံးမှတယောက်တယောက်ငဲ့ရရောက်မြေရစသိမ့်တဲ့တရားဆိုတာဧကံဖြစ်ပါပဲမှန်ပါမဖြစ်နိုင်ရသေးဘူးလားပေါ်ကြပါလားဒါဖြင့်မမေမြေပြပါပြီကွာမှန်ပါတယ်မြင်တဲ့ကိုယ်တော်ကြီးပါလားဆိုတာတရားဓမ္မတို့ရှင်းမလားရှင်းပါတဏှညာတွေးတော့တာမှန်ပါအမေရဲ့မျက်ရည်ဇက်သာသမီကသိနေလို့မထင်ဘူးဟမ်သာသမီမျက်ရည်ဆက်လက်ဖြစ်ရမယ်ဆိုအမေကသိနေလို့မထင်ရဘူးအခုသေးသေးချာချာအမေကမက်ကင်အလုပ်လုပ်လို့ခီးပေါက်သွားပြီဆိုမှဖြင့်သာသမီများ၏မျက်ရည်ပုတ်เสียလို့သေးတာမဟုတ်ပါဘူးသာသမီများကတခါမက်ကင်ဆိုင်ပြီးဒီကလာရိယပေါင်းတို့ရောက်သွားတဲ့အခါအမေကမျက်ရည်အမေမျက်ရည်ကိုသာသမီကသုတ်သက်ပေးဖို့ရှိသေးရဲ့ရှိပါဘူးတခါတခါချောက်သွားတယ်တပည့်ကြရဘယ်တော့ပေါ်သေးလဲဘယ်တော့မှပေါ်ဘူးဆိုတဲ့ရေးရခြင်းအမှန်တော့ကောင်းတဲ့ရေးလို့ဆိုလိုက်မဆိုလိုက်အဲဒါဖြင့်ဒကာဓမ္မတို့အမေကအခုဟောတဲ့တရားတွေအမေကသာသမီရောက်ဆောင်တဲ့တရားသာသမီကအမေကိုရောက်ဆောင်တယ်အဲဒီတရားဟောလိုက်မယ်ဆိုတာကောခမည်းတော်ပတ်ထုချပြီးတော့မှတ်လိုက်ကြပါတော့တပည့်ပါဘာမေးတာဖြင့်ဒကာဓမ္မတို့ဟောရမှာဆိုလို့ရှိရင်ဥပမာလေးတစ်ခုပြရပါရဲ့။ဟုတ်။ဥပမာလေးတစ်ခုပြနော်။ဥပမာတစ်ခုပြတဲ့အခါကျတော့ရှင်ဖြင့်ဒီကဘုရားလက်ထက်ကတော့ဒီလိုဓမ္မီးတွေတော့ဧကမရှိတာပန်းနေတော့သူတွေမိဘထဲမှာစီလေးထည့်กว่าလို့ဘုရားပြနော်။ဒါလေးကစီပေါ့ဗျာ
တပည့်ကြအင်းစီထဲမှာလည်းတခါစီကြီးကလည်းထားမတော့နိုင်တော့မိစ္ဆာလေးကိုမိစ္ဆာလေးတက်กว่าမှန်ပါမလားဘူးလားဒါဖြင့်စီရဲ့မိစ္ဆာရဲ့နော်ကောင်းပြီဒါဖြင့်တခါဓမ္မရဲ့စီရဲ့အမိစ္ဆာရဲ့ကဲတခါမိစ္ဆာလေးနဲ့စီရင်ရှိနေပြီညာတော့လေလက်မှုလုပ်ကတော့မိတော်ဝင်မှဖြစ်မှာမှန်ပါလက်မှုလုပ်ကမိတော်ဝင်မှဖြစ်မှာဖြစ်ပြီးဒီကရာကဲဥပမာနဲ့ဘုရားဟောတဲ့တိုင်မိလေးတောက်ပြလိုက်ကြပါတပည့်ကြားဒါဖြင့်တက်ကစီတက်ကမိညာသုံးကမိတော်တပည့်ကြားကဲဒါဖြင့်မိတော်လာလို့ရှိရင်ဒကာရမတို့အလင်းကလေးတော့ပါတော့ပါပါအလင်းရောမလာဘူးလားကဲဒါဖြင့်လေးကအလင်းတော့မှိုက်တက်ကဘာပါလဲစီဘောဗျာအမလေးသွားလိုက်ရတာမိစ္ဆာကတက်ကဘာပါလဲအေးမိစ္ဆာပဲသုံးကဘာလဲမိစ္ဆာမိစ္ဆာမိစ္ဆာတပည့်ကြားအဲသုံးကမိစ္ဆာကလေးလေးကဘာကလဲမိစ္ဆာအလင်းရောက်လေဆိုတော့ဒကာဓမ္မတို့ဒါသဘောကျကြပါအရှင်နန္ဒကညီတော်မင်းသားဆိုတော့ကြားလို့မသူကဘိက္ခုနီမှာ900ခေါ်တယ်ဒီဘိက္ခုနီမှာ900ဟာတရားဓမ္မတို့ရှင်းနန္ဒတရားသာနားရမယ်ဆိုဘိက္ခုနီမှာ900ကဘယ်လောက်ကြောက်သူတို့စိတ်ထဲမှာသုံးရိုက်ချထားတာတော့မဲလို့ရှင်းဖြင့်900ရှင်းနန္ဒတရားနားရမယ်ဆိုလို့ရှင်းအခုနားရရင်အခုသောတာပန်ဒီပါရဲ့ရှုပ်ဘိက္ခုနီမှာကစိတ်ဆုံးပြတ်ကြည့်ချာတချို့ဘိက္ခုနီမှာလည်း900ရှင်းနန္ဒတရားကိုနားရမယ်ဆိုလို့ရှင်းတက္ကရာကတော့အိကံဖြစ်ပါရဲ့တပည့်ကြ။ဟုတ်။တချို့ဘိက္ခုနီမှာဒီကရယ်ငါသာဒီရှင်းလန္ဒတရားနာရလို့ရှင်အနာကံတော့ဤကံဖြစ်ပါရဲ့။သူတို့ဆုံးမဲ့ကြတယ်နော်။တချို့ဘိက္ခုနီမှာကငါသာရှင်းလန္ဒတရားနာရလို့ရှင်ယန္တာမှာတော့သိချင်ဖြစ်ပါရဲ့ဆိုတော့စိတ်ကူးလေးမျိုးမရှိကြ။ရှိပါဘူး။စိတ်ကူးကလည်းကြောက်ရွံ့ကောင်းတယ်ပေါ့လေ။စိတ်ကူးကလည်းကြောက်ရွံ့ကောင်းတယ်။နောက်ဆုံးမဲ့ဒီနေ့ကိုစိတ်ကူးတိုင်းတရားသွားဖြစ်တတ်တယ်။ဒီဘောသောတာပန်တော့မှန်တဲ့ဘကောတက်လို့ကိုမရဘူး။အခုဒီဝိသုမလာနေတာကဒီရှင်နန္ဒကခေါ်တဲ့ခါကျတော့သောတာပန်လို့သူတရားနိုင်ရင်သောတာပန်ဒီမဲ့လို့မှန်တဲ့ပုဂ္ဂိုလ်ကသောတာပန်ဒီဘုရားသောတာပန်လာကြည့်ချက်တယ်တချို့ကရှင်နန္ဒတရားနာလို့ရှိရင်သရဂန်ဒီမှာပဲလို့သုံးခဲ့ချတဲ့ပုဂ္ဂိုလ်ကလည်းမောင်းနေပဲနဲ့ရှင်သာမန်တက်လို့မရဘူးမှန်ပါသူစိတ်ကူအဲ့ဒီမှာသုံးခဲ့ချတာမှန်ပါတချို့ကနာဂန်ဒီမှာပါပဲရှင်နန္ဒတရားသာနာလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကတက်လို့မရဘူးမှန်ပါတချို့ကရဟန္တာဖြစ်မယ်ဆိုတဲ့ပုဂ္ဂိုလ်တည်းနှစ်သုံးလေးကြောင့်သူတက်လာ။ဒါကြောင့်စိတ်ပင်နဲ့တရားဓမ္မတို့သူဆုံးပြတ်ချက်ကပင်မဲ့ကြောက်ချက်ကြီးပါလား။ခိုင်းတာဖြင့်ဒါထားလိုက်ပါဦးနဲ့နှစ်နံပါတ်ကရှိတရားဓမ္မတို့နှစ်နံပါတ်ကလည်းဖြင့်မေးတယ်။သုံးနံပါတ်ကမေးပြီးတော့လေးနံပါတ်ကအလင်းတပည့်ကြအဲဒါရှင်နန္ဒကဘိက္ခုနိမတွေကိုတရားဟောဖို့ဒီရန်ဒီကပ္ပေတောရိဒီမှာဘိက္ခုနီမခေါင်းဆောင်ကြီးဖြစ်တယ်မိတို့ရောဘောရမီကရှင်ဗျာဒီလိုဘိက္ခုနီမတွေဆုံးမတော်မူပါတရားဟောတော်မူပါလက်ချနဲ့ဒီလိုဒီပြစ်မထားပါနဲ့ဆိုဘိက္ခုနီမ900ပေါ့လေပြစ်မထားပါနဲ့ဆိုပြီးကြတယ်လျှောက်တော့ဘုရားကဒါဖြင့်အလိုက်ရတရားဟောစေလို့ခဏရန်တာလေးအမိန့်ထုတ်တယ်အလိုက်ရတရားဟောစေဆိုတော့အလိုက်ရကကုန်ကြကုန်တော့ရှင်နန္ဒမောင်မင်းကပါပဲကျန်မှန်ပါရှင်နန္ဒကပါကျန်တော့ဘုရားသခင်ကိုမရှိလို့သိသူကတော့သူ့လည်းကြားလာလို့ကျန်အချုပ်ဆရာရှိသေးတယ်သဘေဖုတ်ဆရာရှိသေးတယ်ခီးဆွဲဆရာရှိသေးတယ်ဟောကုန်မောကျန်သူကတော့မောကျန်ဘိက္ခုနိမတွေကလည်းသူဟောမှကျန်ပါဘုရားတော့ကိုနေချုပ်မှန်ပါခက်လိုက်တဲ့ဖြစ်ချင်းဒကာဓမ္မတို့ဘိက္ခုနိမတွေကဘုရားတော့ကျန်တယ်ဝိပ္ပယန္တတွေဟောတော့ကျန်တယ်မကျုပ်ဘူးတဲ့သူကဒဂရမရတရားတော်ကြီးလက္ခဏာကြီးသုံးပါပဲကျွတ်ပါကျွတ်ပါမဟုတ်ဘူးလေရှင်နန္ဒရဲ့ဝိညာဘုရားရဲ့ဝိညာဘလို့ကြောက်ကြကောင်းတယ်ဒဂရမရသူ့ဝိညာဆိုတာသူ့ပြည်သားမျိုးကိုသူ့ချွတ်မရတယ်ဘုရားချွတ်မရမှာပုဂ္ဂိုလ်ဘုရားချွတ်ရအဲတော့ဘယ်ချွတ်မရမှာပုဂ္ဂိုလ်ကတော့အဲသူ့ဝိညာနဲ့သူ့လို့ဆိုတာလဲခင်ဗျားတို့မှတ်ထားဖို့ကောင်းတယ်ဘုရားကတော့ကနန်းဒီရှင်နန္ဒချွတ်ရမှာဘိက္ခုနိမရှိကိုရန္တာလေအလိုက်ပြဟောစေလို့သူဝမဟုတ်ဟဲ့အလိုက်ပြဟောစေလို့သာမိတ်ထုတ်လိုက်ပါတယ်ဆိုတော့ဃာရမကမှတ်တိုက်ပါဒါနဲ့သူဒီအလိုက်ပြဒီနေ့ဘုရုလဲတော့ကညီတော်အနန္ဒရညီတော်နဲ့အခြေရှင်ထုတ်ရတာဟုတ်ဘုရားတခြားတန်ခါတွေတော့ကုန်စီကုန်ပြီဖြစ်ရှင်နန္ဒကလည်းပြောလို့မရဘူးသူမဟောချင်ဘူးတဲ့ကရိယာရှာရှာပြီးခရီးသာထွက်နေတာပဲကိစ္စတွေသာပြနေတာပဲအဲခေါ်ကွာတယ်ငါမိတ်နဲ့ခေါ်လိုက်ဆိုတော့ရှင်နန္ဒကကြွားတယ်
မင်းဒီနေ့ဘိက္ခုနီမတွေတရားဟောအောင်ကွာမိတ်ထုတ်လိုက်ဒါနဲ့သူဆုံးကပြန်လာပြီးဒီကရဘိက္ခုနီမအကြောင်းဝင်ပြီးဒီကရတရားဒီဘဝရှိနေထိုင်နေတယ်ဟောပေးတဲ့အခါမှာသူကထိုင်ပြီးဒီကရတရားထိုင်ဟောတော့မဲလို့ထိုင်လိုက်တဲ့အခါမောင်မိတ်သူနဲ့တွေ့ချင်းတွေ့ဖို့ရတယ်စိုးစိုးရှိရှိကပြေးတာသာဖြစ်တယ်မှန်ပါဒီတရားဝယ်ထိုင်နိုင်ရင်ပဲဘိက္ခုနီမတို့ဘိက္ခုနီမ900ရောက်လာတော့သင်တို့ငါတရားဟောတော့မယ်တဲ့တို့တော့လေတဲ့သင်တို့ငါဟောတာအကြီးကိုတခါတည်းသင်တို့ကနားထောင်မနေပါနဲ့ဟောတဲ့တည်းကအခုတန်တရားရှိတယ်ဆိုဒါတတိယတော့အခုနားမလဲသေးဘူးထပြောပါအောင်လို့ပြန်မေးရမယ်ပြန်မေးရလို့ရှိရင်ဖြင့်ငါကလည်းအရှင်းနဲ့မပြန်ဖြေဖို့ရဟာဒီဝတရားငါမှရှိတယ်ဆိုတော့ဒီရင်ဘိက္ခုနီမ900ကကိုမြတ်တော်မောင်နေတို့ဩအသိပ္ပံရန္တာတွေကဟောသွားတယ်ဒီစကားမျိုးတလုံးမသုံးဘူးမသူပါရမီရစက်ကပါလာ ይ ောအခုတော့ပြန်လဲအဲတို့တရားမဟောရတယ်ကိုဟောတော့မယ်ဟောမယ်တရားတွေကနားမလဲလို့ရှိရင်ပြန်လဲမေးနိုင်တယ်အဖြေလဲပြေးနိုင်ရမယ်မဖြေနိုင်တဲ့ပုဂ္ဂိုလ်ကပြန်မေးရမယ်နားလဲရမလားလဲမင်းတို့ကိုမေးလိုက်မယ်မေးတဲ့အခါကျတော့နားလဲနားလဲလို့ပြန်ပြောမယ်နားမလဲလို့ရှိရင်နားမလဲလေကူတရားဟောပါဦးလို့သင်တို့ကပဲရှောက်နိုင်တယ်သူဖော်နေကိုဘုန်းကြီးများဟောနေတာဆိုရဲရိပ်ကြီးနေတယ်ဓမ္မရဏလေးလားမေရိကိဒါဘာရုံဒါဘာရုံကိုသူပြဟောနေတာဒီရှင်နန္ဒတို့ကဟောနေကိုပြောနေတယ်ဆိုတာလဲအာရုံကဓမ္မတွေတတ်တယ်ကံလုံတော့ပြီရှိတာဒီလိုမရှိဘူးမောင်ရှိတာဟောတဲ့ဘုန်းကြီးရရှိထောင်ပြီးဒီလဲဟောတော့ပြီးတာလဲဘုဇတိဒီဘုဒ္ဓရဲ့စပြီးဒီကရဲဤကပြီးဓမ္မရဏမြတ်တိကဆိုပြီးတာဘုရုဘာမင်းနဲ့တော့ထားသွားတာပဲဒီတိုင်းနေရအဲ့ဒါနားလည်းလဲနေရင်နားမလဲလဲနေရနေရဆိုတော့အတော်ခဲရမှုလားခဲရပါလားလင်္ကာပတ်ကုန်းနေနဲ့လားစီကုန်းကြီးကလာထားရတော့လင်္ကာပတ်ကုန်းဟိုကကျက်တဲ့ဘုန်းကြီးကလည်းမနေရအောင်ကျက်ထားတော့သူကဆုံးဖို့အရေးကြီးနေတာပဲခင်ဗျားလည်းနားလည်းမလဲအရေးကြီးတယ်မှန်ပါဘူးတဘောပါပါအဲ့လိုဟောတယ်ကဘယ်တော့ကျေတောင်းမနိုင်ပါဘူးအမှန်တော့မခဲရမှုလားအမှန်တန်ရင့်တဲ့ပုဂ္ဂိုလ်ဖြစ်ဘုန်းကြီးတို့မဆိုလိုဘူးပေါ့ဗျာဒီတရားပါတဲ့ကအလုံးစင်ကပါပါရဆိုတော့လူစင်ကခဏငါပါအနိစ္စတရားရှိတယ်ဆိုတော့လည်းပါတာပဲခဏငါပါလည်းဒေတာမကောအနိစ္စတရားရှိတယ်ဆိုတော့လည်းဘယ်အနိစ္စပါလိမ့်မလို့ကိုင်းကုတ်ကလေးပေါ်သွားနိုင်တယ်ပေါ့ခုအမှန်တော့မခဲဘူးလားခဲပါဘူးခဲအခုတရားမျိုးတွေကတော့ဒီမှာလည်းအခုလိုချပြပြနေနားမလဲတာကိုလည်းမလဲသေးလည်းမေးအဲလဲလားမလဲလားလည်းမေးတယ်မလဲသေးလည်းရှင်းလို့ရှိရင်လည်းအဲဒီဥစ္စာတတ်ပြောပါအောင်ဆိုလို့ရှိရင်ပြောတဲ့တရားတွေဖြစ်နေတော့အမှန်တန်ဘုဒ္ဓံနဲ့ခက်ပဲလို့ဆိုတာကဓမ္မတွေသုံးတဲ့အချက်ပါ။အမှန်တန်ဘုဒ္ဓံနဲ့ခက်နော်။ရှင်းရချောင်ခက်ကြီးကဘလောက်ကြာလာတယ်လို့သူမပြောတော့ဘူး။သဘောကျ။အဲ့ဒီရက်ကံခက်ကဘုန်းကြီးလည်းမမြင်ဘူးကွာ။သူကလည်းဘုရားရှင်ဘုရားကလည်းဝိဇ္ဇူတွေစနေတာပဲ။သဘောကျ။နောက်ဆုံးမင်းခက်ခဲတဲ့နေနေတဲ့ဘိဓမ္မာသေနာရမြတ်တိကာရှိကုသရဓမ္မအကုသရဓမ္မဆိုဓာန်နဲ့မနိဗ္ဗာန်ရောက်စေ။ဒီလိုဖြစ်သွားတာ။မှန်ပါဘူး။ရောက်နိုင်ပါလားညာနဲ့ရှင်းမရင်ကိုအတော်ခင်းမှုလားရှင်းတဲ့ပုဂ္ဂိုလ်တော့ဘုန်းကြီးမဆိုးလို့ဥပ္ပယ်ဒီလိုဘယားမရှိတဲ့ပုဂ္ဂိုလ်ကြတော့ဗရပါရမပုဂ္ဂိုလ်တော့မဟုတ်ပါဘူးလို့ဥပ္ပစီတေညူပုဂ္ဂိုလ်ရဲ့ဝေဘာဟောမှရမှာပုဂ္ဂိုလ်ဝေဘာမှမဝေဘာတော့ပဲတောက်ချက်ပြေးတော့တာပဲရနိုင်ကိုတော်ခင်းမှုလားကဲဒါပဲဒကာရမတော်ကရှင်နန္ဒဟောပုံကတော်ကောင်းတယ်နော်ဘိဗန္ဓမာတွေတိုင်းကရေးသေးတယ်တရားမဟောသေးဘူးကဲအသင်ဘိက္ခုနီမတော်အလင်းမိတ်ကူညီမတို့ငါတို့တရားစဟောမယ်ဟောတဲ့အခါကျဟောတဲ့တည်းကနားလည်ရင်လည်းလည်းပြောကြပါနားမလည်လို့ရှိရင်လည်းပြန်မေးပါပြန်မေးတဲ့အခါလည်းငါကအဖြေစင်းစင်းပေးဖို့ပါပဲဆိုတော့တရားမနာခင်ကိုကစိတ်မရှင်းဘူးတရားမနာခင်ပဲနဲ့သိရှင်ကုန်သိရှင်ကုန်ပြီဘယ်ကူတော်မှဒီလိုမပြောဘူးဘုရားကြီးဘုတော်ကူတော်ကြီးပဲဆိုတဲ့အိပဲရောက်ရသွားကြအဲ့ဒီတော့သူကျေပိရကလာနေတော့ဘကုရောဘယန္တာကြီးတွေအင်းရှင်သရိပုတ္တရာဟောရှင်နန္ဒဟောအမျိုးမျိုးပုံမှုဘုရားလက်ထက်ကတော့ညံတာတွေအဆုံးပေါ့လေအလဲကြံနေဟောကြတာဘယ်သူမှတို့ဒီလိုမပြောဘူးအားတို့ရှင်နန္ဒကတော့ဖြင့်မသိရမဲနိုင်ကြတဲ့အဲတရားလက်ဖြေရမတဲ့ဆိုတော့အင်းတို့တော့ဖြင့်ဒီကသောတာပန်တရားမဟာသရဏဂတိရမသူမှန်းနေတယ်ကုန်လားကုန်တာပဲမှန်ပါမလာတယ်ဘူးလားမှန်ပါအဲ့ဒီမှာရှင်နန္ဒကဲရိုးသေးသေးနာကြဆိုပြီးပထမကျေးဇူးတော်ဥပမာလေးသူကပြရတယ်ဘယ်နဲ့ကတဲ့နံပါတ်ကပါတဲ့မိသားနံပါတ်ကမိသားမိသား3နံပါတ်ကမိသားအဲမိသား4နံပါတ်ကမိသားအလင်းမိ
တော့ကလည်းနဲ့ဟာလဲမိတော့ကဒီနားနဲ့တောက်တာမောင်းနိုင်နော်အလင်းကတော့သူအားရှိတော့ဘုံပါမယ်ဆယ်ပေပတ်လဲပေတရားပတ်လဲသွားချင်တယ်သူပေါ့မှန်ပါအဲ့ဒါကြောင့်မိတော့နဲ့အလင်းနဲ့တရားစီမှတ်ပါမှန်ပါသဘောကျလားဂိုင်းတာဖြင့်ဒီလိုပြပြီးကလာထားလိုက်ပြီးကလာဥပမာနဲ့ပဲတကယ်ဓမ္မတွေရှင်းကြည့်ပါတော့တဲ့ခြေရက်ခန္ဓာပြုတ်တတ်တယ်အမျိုးပဲမှန်ပါသဘောကျလားမိစ္ဆာလည်းပြုတ်ပြတတ်တယ်အမျိုးပဲမှန်ပါတပည့်ရည်နော်မိရတယ်သေးတတ်တယ်အမျိုးပဲမှန်ပါဒါဖြင့်ခြေလက်ခံတတ်တဲ့အမျိုးမျိုးခံမိရတယ်လည်းပြတ်ပြတ်တတ်တယ်အမျိုးမျိုးပြတ်ပြတ်တပည့်ရည်အဲမိရလည်းငိမ့်တတ်တယ်အမျိုးမျိုးငိမ့်ရမှာပဲမှန်ပါအဲ့ဒီကဲတော့ငိမ့်ခဲ့တော့ရှိတော့ဒီအယောင်ကြီးဒီသုံးမျိုးကြောင့်ဆက်တွယ်ဒီသုံးမျိုးကြီးတော့အကြောင်းကြောင့်ဆက်တွယ်နေတဲ့အလင်းဆိုတာဘောင်းတိုင်းဒီသုံးမျိုးတဲ့အရင်ကြကြတက်စီရမှန်ပါဗျာဓမ္မတွေဒီထဲမှာစီယမိဇာယမိရဲ့အလင်းဟာဘုသူအရင်ဆုံးကြောက်တဲ့မလဲမေးရင်ဘယ်နဲ့ပြောကြလဲလေးရောက်တော့တပည့်ကြအလင်းဟာအရင်ဆုံးကြောက်တဲ့လေဆိုတာဓမ္မတွေကောင်းမွန်ရှင်းပါလားရှင်းပါဩဒါဖြင့်ဓမ္မတို့ဘာကြောင့်အလင်းအရင်ကြောက်ပါလိမ့်မလို့လို့မေးထုတ်ခဲ့တယ်ရှိတော့ဘာလို့ပြုတ်ကြတဲ့ဓမ္မအပေါ်မှာလဲအမြန်ဆုံးပြောရမယ်တရားကအလင်းမှန်ပါပြုတ်ကြတဲ့တရားသုံးခုအပေါ်မှာအမြန်တိဏ္ဏပရှုစွာပြောရမယ်တရားကဘယ်လိုပါလဲလင်းပါသဘောကျလားအဲဒီကတော့ဖြင့်မိစ္ဆာမရှိလို့သာမတော့ရရတဲ့ဖြေချင်မရှိစီရှုမယ်မှန်ပါမိစ္ဆာကလည်းလေးတိုက်လို့သာသေသွားရတယ်မိစ္ဆာရံလေးရှိစီရှိမယ်မှန်ပါမိကလည်းလေးတိုက်လို့သာသေသွားရတယ်သူဒီကားလို့ဆိုလို့ရှိရင်ဖြင့်ရောက်နိုင်သေးတဲ့သွင်ရည်သတိရှိပါတယ်လေမနိုင်လို့တပည့်ကြညဉ့်ညာကြီးရတယ်ဆင်းရဲရှိမယ်ဆိုရှင်းနိုင်သေးတယ်တဲ့ဒီအလင်းကတော့ဒီသုံးပါးတပါးပါးကချုပ်သူရင်ပြုတ်မှာပဲတဲ့ရှင်ဏနကကဟောတယ်တပည့်ကြအဲဒါဖြင့်ဒကာဓမ္မတို့ရှင်ရမိရာရဲ့မိရဲ့အလင်းရဲ့ဘုရူရင်ပြောက်ပြက်ဖို့အကြောင်းပြုတ်ဆက်ကြည့်ကြစမ်းအလင်းရောအလင်းရောပြက်ဖို့အလွန်အရေးကြီးပါလားအလင်းအရင်ပြတ်မဲ့တရားပဲဆိုတာဒကာဓမ္မတို့သဘောကျ။မှန်ပါ။သူကရှိကုံလဲသူကရင်ပြောမှာ။မိသာကုံလဲမှန်ပါ။မိရင်ကုံမှန်ပါ။သူကရင်ပြောပါကြီးဖြစ်နေတော့ဒကာဘိက္ခုနီမတို့ဒီဥစ္စာကသင်တို့ကြည့်ကြတော့အလင်းအရင်ပြောမှာဆိုတဲ့လေးပဲအားလုံးဒကာဓမ္မတွေရောရှင်းပါလား။မှန်ပါ။ဂိုင်းတာဖြင့်ဒါကရှင်နဂါကဥမာရင်ပြပေးကလာတိုင်းဒကာဓမ္မတို့ခန္ဓာရဲသွင်းကြပါဘူး။သဘောကျ။ခန္ဓာရဲမှာဟောဒီအောက်ကဒကာဓမ္မတို့ခင်ဗျားတို့ညလုံးရုပ်ကလေးပေါ့ဗျာ။ညလုံးအကြီးရုပ်ကလေးနော်။မြင်သိမပါသေးဘူးနော်။ညလုံးကြီးရုပ်ကလေးဟောဒီကပြင်မကအရှင်။သဘောကျ။အဲရှင်နဲ့ညလုံးကြီးရုပ်နဲ့တူပြီ။အရှင်ဒကာဓမ္မတို့မိစ္ဆာနဲ့မတူဘူးလားအဲဒါဖြင့်ဒကာဓမ္မတို့မိတော့ကလေးနဲ့ဗာနဲ့တူပါလိမ့်မလို့ဆိုတော့မြင်စိတ်ကလေးနဲ့တူတပည့်ကြမိတော့ကလေးနဲ့ဗာနဲ့တူလို့မြင်စိတ်ကလေးနဲ့တူတော့အဲနောက်ကြတော့မြင်တာလေးကိုစွတ်စွတ်ဒီကားလေးဆိုလို့ရှိရင်ဖြင့်မြင်တာလေးကိုကောင်းတယ်ဆိုတော့ဝေနာလေးမလားမလားအဲကောင်းတယ်ဆိုတော့ဝေနာလေးအလင်းပါအဲမြင်တာလေးကမကောင်းပါဘူးဆိုတဲ့ဥစ္စာလေးရောလင်းပါမြင်တာလေးကဖြင့်အဲမြင်တာပြပဲဆယ်တာရောလင်းပါအဲဒီဝေဒနာကအလင်းနဲ့တူတယ်မှန်ပါသဘောကျလားဒါရှင်နာကဟောနေတာဒကာဓမ္မတို့မျက်လုံးရဲ့အခြင်းရဲ့မြင်စိတ်ရဲ့ဝေဒနာရဲ့သုံးမျိုးမှန်ပါအဲ့တော့ဘိုးတဲ့ဖွင့်ကဒကာဓမ္မတို့အနိစ္စသုံးခုပေါ်မှာမှီးနေရတဲ့အလင်းဒီကားလို့ဆိုလို့ရှိရင်သူဟာအရင်ပြတ်ထိုက်တယ်သဘောကျလားဒီမှာလည်းဒကာဓမ္မတွေဝေဒနာရှုခိုင်းတာကဒီဝေဒနာကအရင်ပြတ်ချက်တဲ့တရားလို့သိချာမှတ်ပါတယ်။ဘာကြောင့်လဲအပြစ်တွေပြည့်ရမယ့်တရားကတည်တောင်းလာတဲ့ဝေဒနာ။သဘောကျ။အင်းမျက်လုံးယုတ်ကလည်းပြတ်မှာပဲ။မြင်တဲ့အခြင်းယုတ်ကရောပြတ်။မြင်စိတ်ဆိုတဲ့စက်ကိုညင်တော့ပြတ်။အဲ့ဒီအပေါ်မှာ तू ကနှီးနေရတဲ့ဝေဒနာမြင်ပြီးမှကောင်းမကောင်းလာတာ။အဲ့တော့ဝေဒနာကအလင်းနဲ့မတူဘူးလား။တူပါဘူး။အဲ့ဒါကြောင့်ဒီဝေဒနာတွေကလို့ရှင်ဒကာဓမ္မတို့အလင်းရောက်နေအမှန်တူပါတယ်။လဲအောင်လည်းတူတော့ရုပ်သာမပြတ်ໄຂဘူးပြတ်ໄຂတယ်ဆိုတာလေဒကာရမတို့ခြေကလည်းခန့်တတ်တယ်မျိုးဆိုခြေကလည်းသူပြတ်တာပဲမှန်ပါဘာဖြစ်ကြမိသာပြတ်ကောသူပြတ်ပါသူပြတ်တာမိသေးကောသူပြတ်ပါတို့တော့သူဒီရှင်းတော့ဖွဲတဲ့အခါမှာအရင်ဆုံးပြတ်ໄຂတဲ့တရားတဲ့သူပါဝင်မှန်ပါဘာဖြစ်ကြဒါကြောင့်ခင်ဗျားတို့ဝေဒနာရှုတဲ့အခါကြလို့ရှင်းဖြင့်
အဲဒီမိဒါခံရတယ်သူပြက်တယ်တပည့်ရစီခံရလဲမိဒါမကောင်းလို့လဲမိငိမ့်လို့လဲသူပြက်တယ်ဆိုတော့ဒကာရမတွေတန်တယ်ဟောရမယ်မိဒါဆိုတာဒီဒီစီဆိုတာကဒကာရမတွေသိတဲ့တိုင်ယုတ်ပြားပါစက္ကဝေညမထားပါလားယူပါယုံဆိုတာလည်းယုတ်ပြားပါဟောယုံတစ်ခုပါတော့မြင်လေကလေးဆိုတာနန္တရားပါဟုတ်ကြဝိညာဉ်ခန္ဓာပေါင်းတော့ဘူးအဲမြင်တဲ့ဝေဒနာဆိုတော့ဝေဒနာခန္ဓာမနေဘူးလားဒီတဲ့ယူပက္ခန္ဓာနှစ်ခုဟုတ်လားဝိညာဉ်ခန္ဓာကတစ်ခုဝေဒနာခန္ဓာကတစ်ခုဆိုတော့သင်္ခါရခန္ဓာကလည်းပါပြီးသားနေမနေဘူးလားအဲ့ဒီတဲ့ဟောဒီအရေးတစ်ဖွဲအလင်းတစ်ဖွဲဖြစ်တဲ့ဝေဒနာသာခင်ဗျားတို့ကလှဲ့တာရှုကြံတာကုန်သူနဲ့အတူတူငြိမ့်ရမယ်တပည့်ကြသူတို့ညက်ွက်ရလို့သေးလားပြီးတော့ခင်ဗျားတို့ပြက်တယ်လို့ရှုတဲ့အခါမှာသံတရားမရှိပါနဲ့တဲ့ဩမီးသေးလို့ဒီအလင်းပြောက်တယ်ဆိုသလိုပေါ့ကဝိညာဉ်ချုပ်လို့သူချုပ်တယ်ယူပါမချုပ်လို့သူချုပ်ပါအဲသက္ကုပ္ပဒါရချုပ်သူချုပ်ပါဒီလိုရှိလိုက်တော့အဲ့ဓာရီကစာသိလို့ပတ်ပြီးဒီကလာသူလေးပြက်တာလားကြည်ပြီးဒီကလာပြက်ပြီးပြက်ပြီးဒုက္ခဝိညာဉ်လေးပြက်ပြီးဒုက္ခဝိညာဉ်ပြက်ပြီးဥပ္ပခဝိညာဉ်ပြက်ပြီးလို့လဲတာရှုနေကျန်တာတွေကသူနဲ့ရောပြစ်ကြည့်ပတ်လိုက်ဒါဘိက္ခုကတွေခေါ်လိုက်တပွားကြအဲ့ဒီပြက်နေတဲ့တရားကိုဒကာဓမ္မတွေကတဲ့ပြက်နေတဲ့ဝေဒနာကိုဒကာဓမ္မတို့ကငါ့ကိုငါ့ငါ့ဥစ္စာလို့ဆိုနိုင်ပါရဲ့မဆိုနိုင်ဘူးတဲ့ဒါပြက်တာဘယ်သူမှမဆိုင်တော့ဘယ်သူမှမပိုင်ခြင်းကြောင့်အနတ္တတရားသက်သက်ပဲသဘောကျအနိစ္စတရားသက်သက်ပဲဆိုရင်ဒုက္ခတရားသက်သက်ပဲဆိုရင်အနတ္တတရားသက်သက်ဆိုရင်အဲဒီဝေဒနာလေးကဒကာဓမ္မတို့အရင်ပြက်ရမယ်တရားဒီရင်ဘိက္ခုနီမတွေမေးလိုက်တယ်ဟဲ့ဒီဝေဒနာလေးကဘယ်နဲ့တော့ဘိက္ခုနီမတွေဘယ်လိုများတော့ကြောက်။အိုးရှင်ဗျာတဲ့သူစီကားလို့ဆိုလို့ချင်းပြတ်တတ်တဲ့တရားကြောင့်ပေါ်လာတဲ့အကျိုးတရားပဲတဲ့။အကြောင်းပြက်ပေါ်အကျိုးကမပြက်ပါနဲ့ဆိုတော့တပည့်တော်ကတော့ဝယ်ရပါလို့။တခါတည်းညာထဲမှာကျန်သွား။မကျန်ဘူးလား။အဲညာထဲမှာအဲ့ကဲလို့ရှင်းသွားတာခင်ဗျားတို့လည်းအဲ့ဒီလိုပဲဒကာရီရောဒကာမရီရောဒီတိုင်းရှင်းမှာ။ဩသူကနောက်ဆုံးပြီဝေဒနာပါလား။တိန်ဏိဘာသာဖတ်တာပဲကျဝေဒနာကိုသူနောက်ပြကြဘူးလား။ကြားပါ။အဲ့ဒါကြောင့်ခင်ဗျားတို့ကနာမရှိတဲ့ဝေဒနာတွေဟာပြက်တယ်တော့ပြက်တယ်ဆိုတာသူမိသားတွေကတခုမှနှိစ္စပါကြရဲ့ပါအဲဒါကလည်းဉာဏ်လုံးယုတ်ကလည်းအနှိစ္စအသင်ယုတ်ကလည်းနှိစ္စဉာဏ်စိတ်ကလေးကလည်းနှိစ္စသူကြောင့်ဖြစ်ပြီးကလာသူတို့သုံးခုပေါင်းပြီးလို့ပေါ်လာတယ်ကောင်းမကောင်းပေါ်လာတယ်ဝင်းနေဝေဒနာလေးကဘယ်နဲ့ဆိုရမလဲနှိစ္စဒါဖြင့်ဒီနှိစ္စကအရင်ဆုံးနှိစ္စဖြစ်တဲ့လေဆိုတာဒကာရမကညှို့မြန်လို့သိတယ်ပါအဲစီကုံလည်းသူပြောပါမိသာကုန်လဲပြူပါမိသေးလဲပြူပါဒါသူကပြုတ်ကြဘက်ကရင်နေတယ်ဒီညာလေးကအကျံကျင်းရှိချင်းရှိသေးတယ်ဒါပြန်ဒီနှိစ္စတွေဒကာဓမ္မတို့သူများတွေရှိကြတဲ့နှိစ္စလို့ဆိုရိုက်ဘူးလားဆိုရိုက်ပါအဲ့ဒီဘက်ကဓမ္မတွေဒီနှိစ္စသဘောကျပါလားဒီတရားငါ့ကိုငါ့အောက်ဆရာလို့များဧတမမဧသောမသိဘူးဧသောမေအတ္တဆိုတဲ့ငါ့ကိုငါ့အောက်ဆရာများသင်လို့စွဲနိုင်ကြပါလားဆိုတော့ရှင်ဗျာတဲ့ဘယ်နည်းနဲ့မဆက်ဘူးအနှိစ္စကြောင့်ဖြစ်တဲ့တရားအပြင်အနိစ္စကိုမိပိတ္တကလာဖြစ်ရတဲ့မင်းနဲ့တူတဲ့အလင်းနဲ့တူတဲ့ဝေဒနာဒီဘယ်မှာလဲအနိစ္စဆိုတော့ဥစ္စာကိုမလွဲတဲ့အိကံဖြစ်ရမယ်ဆိုတာတပည့်တို့အမှန်တန်ရှင်းပါလေဖြစ်တာတပည့်ကြအမှန်တန်ရှင်းပါလေဖြစ်ဒါပြမဲ့တော့ဒီတိုင်းပဲဆက်ပြီးတဲ့ကာလကျိုးစားပါလို့ဆိုတော့ဒကာရမတို့ဘိက္ခုနီမကြီးသောတာပန်တောင်းတဲ့ပုဂ္ဂိုလ်ကဖြစ်တဲ့တည်းနဲ့ဖြစ်ပြမှုဖြစ်ပဲဆုံးလို့သောတာပန်တော့ကဖြစ်မယ်လို့မှန်းရပုဂ္ဂိုလ်သောတာပန်ဒီဒီနဲ့ဒီဒီဖြစ်ပြပဲတချို့ကလည်းကတော့မှန်းထားတဲ့ပုဂ္ဂိုလ်ကတချို့ကအနာကတော့မှန်းထားတဲ့ပုဂ္ဂိုလ်တချို့ကယန္တာမှန်းထားတဲ့ပုဂ္ဂိုလ်ကဲမကွာဘူးအဲ့ဒါကြောင့်တရားဓမ္မတွေဒီဘုရားဇတ်သိမ့်မယ်လို့မှန်းမှကောင်းနေတယ်ဇတ်သိမ့်မယ်လို့မှန်းမှန်းနဲ့ပါရမီပြည့်စုံမရတော့ပါဘူးဒီဘုရားကတော့ဆရာကောင်းသမားကောင်းတဲ့တွေလည်းပါရမီပြည့်တော့နာဟုမှာပဲထိုက်တန်တော့လည်းပါရမီပြည့်အောင်ကျိုးစားမှာပဲဆိုရရမှာမဟုတ်ပါဘူးစိတ်တကျရှင်းမလားကဲရှင်နေသေးတယ်တော့ပါဘူးပါ